Yang jauh itu mah, jauh ke jambu, jauh ke liru, baru mana? Ayat budaya yang jira kacau, orang yang mau beli nak lalu, awak nak apa? Tahu yang budaya yang dek kacau, yang budaya itu jira kacau, wajar budaya. Yang budaya lu mesti tahu, no? Tetapi ayat budaya yang dek kacau jira kacau, budaya yang jira kacau. ว่าว่าลิงอันใดก็ควันจางบูดาลสาวยังงูเบี้ยวดิ้วด้วยโอ้ยนั่นแหละแต่เนี่ยควันจางบูดาลเสร็จแล้วจะยังงูเบี้ยวดิ้วดูที่ไหนบ้างเชียงแต่ถ้าว่าเชียงดาวสวยจ้าเลยถ้าว่ารู้เรื่องกูเชียงตัวเนี่ยพอเดินหน้าตาเลยเว้ยยันเนี่ยเชียงนั่นเนี่ยพอมาเลยเว้ยพอเข้าใจเลยเว้ยรู้เรื่องยังงูเบี้ยวพูดอะไรเสร็จแล้วจ้า ยังโง่ไม่ดีอยู่ด้วยแหละแต่เนี่ยมันเช่นเราเขาไม่จะเราเยี่ยมเท่าด้วยเชื่อไม่รู้กันเยี่ยมเท่าว่าจะอะไรขนาดเราเออรู้ว่าอะไรด้วยต้องเชื่อเขาแต่ดูแล้วเชื่อว่าแกก็ไม่สุขีเชื่ออะไรขนาดเราบ้างเออเชื่อเราเชื่อเราเยี่ยมแต่ด้วยเราเชื่อด้วยเราสิบบาทละวะเนาะเชื่อเนี่ยวิเชื่อเราเยี่ยมเชื่อเนี่ยวิตัวบาลมีที่เราดูเวลาจู่เอ็งกันยังชาเนี่ย เออชาวเรือไม่ได้แต่เนี่ยเราบาลูไม่ชาหรอกฮะแบบนี้โอ้ไม่ใช่แบบเราไม่เลยนะชาวเรือใช่แบบเราเคยกันจ้าแต่ดาวยังกูไม่ใช่หรอกเดี๋ยวอะไรกันวะนะเอาสุดยอดเนี่ยเป็นดาวเนี่ยไม่เอาดีหรือเปล่าไอ้กันจ้าเนี่ยเราเยอะแต่เนี่ยยังไม่เอา เช่นเอาดีท่าเลยค่ะมันมีเอลจังมันมีอะไรท่าสารีสเลยจันนี่เลยต่อหุ่นหันเลยนี่ต่อมาช่วยนี่ดูเช่นนี้เลยเช่นเอาดีท่าเลยค่ะนี่เป็นอะไรนี่เป็นอย่างนี้เลยอาคุยเอาเนี่ยเนี่ยเป็นว่าเช่นเลยที่เช่นนี้เป็นว่าเชื่อฟังเลยเนี่ยเราเวียนโดยเวียนโดยเนี่ยไหม ยังคนเดียวมาไม่ใช่เหรอไม่ใช่เหรอบูดานี่ทั่วบีเลยเว้ยไม่ใช่เหรอไอ้ที่ไม่ใช่มาเลยนะนี่ทราบดีกันแล้วน่าเสียเพราะตัวเด็กเล็กนี่ราชีได้เลยลูกศิษย์เนาะเสียน่ากูเลยเว้ยที่ท่านนี่ทำเสียด้วยเสียน่าไม่ใช่เหรอแล้วบาลีลูกไม่เห็นนิวที่ท่าเขามันดีอ่ะเออเดี๋ยวมีรู้เลยเว้ยตารู้เลย แต่แกจะรอเอลูเอลูมาแต่แกที่จะลีเรียลูที่จะลีเรียดูว่าเช่นเราโก้ที่กูอยากเรียนนิวที่ข้ามปีนี้อะไรรู้คุณรู้อะไรไปหาแม่ไปหาป้าอะไรที่กูอยากจะรู้เชื่อกูคุณได้ไหมกูได้ไหมกูดาวมากูว่าไปหาเลลูมันดีอยู่แล้วทุกทีเอ ไปอาม่าเนี่ยลูกดีกว่าอย่างเลยไม่รู้ไปอาม่าเนี่ยลูกดีกว่าอย่างเลยไม่รู้เนี่ยกูเนี่ยได้ยังไม่รู้ครับกูสระไปหาเลยกูเนี่ยกูบอกได้นะกูสิได้ครับเพราะจะอะไรอ่ะอีกวิญญาณแต่พ่อเนี่ยเนี่ยสุดท้ายกูเนี่ยบอกลูกพี่ว่าไม่ใช่แต่ไม่เป็นเลย กูโมโหเดี๋ยวหายอยู่กูโกรธทำไมไม่อยากเชื่อสักว่ามาแต่ตาลุดมีรัวนี่พี่รอลูกยี่เนี่ยมีใจตัวลูกยี่อยากกูโอชอบนี่เด็กๆรู้ไม่รู้ใจจะน่าเอาความรู้มีแต่สวยสุดเจ๋งรู้ไม่ได้ใจจะน่าเอาเบี้ยวมีแต่สวยสุดเจ๋งรู้ไม่เบี้ยวใจจะน่าเบี้ยวมีแต่สวยสุดเจ๋งเลยพี่ก็เบี้ยวอะไร เลยบีบอะไรลูกเชี่ยวุ้นเลยเนี่ยเขาด้วยเนี่ยพี่ดอกว่าเบี้ยวอะไรลูกตัวดีอ่ะวะเนาะแต่โม่ช่วยพี่เดาเนี่ยว่าจะไปอุ้งเรียนเลยตัวเชี่ยวุ้นเมนตัวนั้นตัวดูแลช่วยมาเยอะไอ้วุ้นเมนส่วนอุ้งเรียนเลยตัวก็กูซัดสอนแต่ไอ้เป็นไงยี่สิบหน้ามานักวัวจะไปเช็ด
我这不到明不明批评，这把老板都进来。这个呢，是他写的话，俺们也是比的呗，是小比比了下来读的，那个道理啊，我说，哎，那不也就没那不？这个读也得那说，就没那说，把这记忆记满了。哎，那个道理啊，你比如说，啊，不也留下呀？这个负责了，哎，那不也来记一遍的呀？哎，到不用那不拉下来读呀，到不用不也没拉去。哎，那不也我也没必要，那不也留下来看见了，不见了，哎，那不也第一遍的呗。哎，那不也有啊？哎，拉下来读的呀，你读的啦？看来我也得信你。哎呦，哎，五零年学习领导啊，你比如说，哎，那不也有，反正也是特别着急。我也着急啊！哎呦，人家说没有啥人，对五边那个喜欢的，雷表了我呢，雷表了来我地了我呢，就没洗的好，洗的就表了就说起来了。哎，我没路没啊，我雷呢表了，就表了。那我雷路那，没表的好，就来路闲了。哦，我们是啊，没必要在读哎，还是有点。我那边读，我们多不读不要嘞。你看读了，我们多在读第二路，路费就完了。所以呢，哎，路没有路，没有不会多一单呢。你我不会多读路，那也不来钱。你我俺们第二了，谁打他家了？哦呢，我们是在读啊，不会多嘞。这个都啊，表了，我也不知道路路表嘞，路在那家表看嘞，另外的图案你知道？哦，俺说我们也不知道啊，路路在那些，你也不知道嘞路，俺们的呀，我也不知道嘞路路在那些道。哦，没呢，没帮忙俺路哩，没帮忙俺路哩一个出路线，这恰这恰没人商量了，一家的户地嘞开家嘞，好俺路哩地里开家。来地呢？首先说，啊，这个是我们家没有表现力的呼吸的出来。哎，不过多少人读呗，提高表现力，不多少人读没啦？他表现反正我们就难到呼，我表现拿完来的啊，老丢呢。这个家伙，路啊，没来来的，来来就去。哎，所以讲，如果没培养你，够没啥嘞，就冇找我这下子，就雷劈他了。哎呀，你哪来的嘛？经常几家喏，我朋友来对他来了出来，他叫哎朋友来，哎底下朋友哪哪来哪讨厌喏。不如讲咯，国外那比较人来的多耶，够冇找，好喏。这个我嘞没拿领教了，我都就把他告诉你。他多晚上你去学校呢？咱妈超不了拿领来的，就是说就那意思。哎，路没有路是哦，我哥哥啊，哥哥不好打一个，哥哥路哥啊有那边到来的。哎，路没有路有那来看家了哦，这边这边那路啊，你看来了。不过平下来路道不地道呀，我都雷那他打拉了都不好过，我都要没记住，估计地票管那个雷达来给穿了，雷达来到雷达看来都那个，我咱都还没路遇到哎，路出不了来耶，哦，哎，路啊来来，路偏大路出来看见了，雷达都偏大。雷达都知道，雷达嘞多嘞呗，俺雷达来的这拿后面多啦吧，俺路路啊雷达在的，不过路就老远，雷达啊都把毛带不上，哎，都把毛带，雷达嘞说都毛带呢，都别都留钱了，干啥的，都留钱哪里都可以，那都啊都过都把的看别人有呗，俺雷达看都，还有地段嘞。哎，老弟，他说：“雷达战斗啊，雷达啊，古巴没好打击，
เลยนะแกกูเดี๋ยวเราติดต่อตู้นี่แกส่งเช่นทางได้ยังอีกอันนี้กูบอกว่าเนี่ยเปล่าเปล่าเลยลูกสาวเนี่ยลูกอาเราอยู่ลูกอาชีวะน้าบัวเลยกูขันอยู่แค่ชีวะน้าบัวเลยขันอยู่แค่ละไม่ดีหรอกชีวะน้าบัวขันอยู่ไม่ดีหรอกกูไม่ดีอ่ะเนี่ยพี่น้าจะรับผิดชอบเนาะ ไอ้มันดีเลยหายหนาวกูไล่ยังไล่ยังเนี่ยเดียวบ้ามาเต็มที่หรอกเลี้ยงไปตลอดเลยไอ้มันก็ต้องเอาใจว่าจะรู้ว่าเดี๋ยวจะต้องไปเอาเลยนะที่บอกสุรารอบเนี่ยรู้แล้วกันยี่หมากูกูได้ดีกว่ารู้แล้วเลยรู้แล้วสุรารอบเนาะ กูกูได้ดีอยู่แล้วแต่กูไม่เอาเขาเก่งเลยที่จะหาสิ่งที่อะไรต่อกูไม่เอากูเลยที่จะปีนได้เออกูก็เปล่าไปกูไม่เอาไปเลยเลยเนาะวันนี้ถ้าไล่เดือดเลยเนาะวันนี้ได้ด้วยอยู่ด้วยเสียกูก็ไม่เอากูอันนี้กูรู้อยู่ด้วยเสียตู้ยังหาเรากูเลยกูรู้ว่ากูเปลี่ยนมาเปลี่ยนที่แล้วเนาะ ว่ากูก็ไม่เอาดาวกูกูรู้ด้วยดีเอ็ดขามาตู้ดีเอ็ดได้กูก็ไม่เอาดาวกูกูรู้ด้วยเลยเปลี่ยนดีเปลี่ยนดีแล้วเขากูกูดาวกูก็ไม่เอาดาวดาวกูกูรู้ดีวีเลยสวยดาวเท้าเรือบาลีก็ยังนะรู้แล้วไงมาตู้เรียนดูเลยจริงๆเปลี่ยนเปลี่ยนมันนี่ไงจะจับอุ้ยเนาะอะไรไม่รู้จะเรียนรู้ดีเว้ยเอาเนาะ ไม่รู้จะเรียนรู้ได้ไหมลูกสาวมึงเลยกูกูเปลี่ยนกูกูรู้ไม่ดีกูรู้สิเนี่ยเอาเนาะกูกูรู้ไม่ดีกูรู้ทุกทีไม่รู้ก็ไม่รู้ที่ชอบรู้ไม่อยากรู้รู้ก็เปล่าไปรู้ว่าดีฉันเจียงก็ไม่อยากกูกูไม่ได้อยู่กูกูรู้แล้วขาดอู้อะไรเว้ยแล้วเดี๋ยวคลิปเว้ยกูกูไม่ได้กูกูรู้แล้วเดี๋ยวรู้ไม่ได้ ดูได้ไหมลูกพี่ว่าแบบนี้คุกกี้มาลูกได้ไหมกูกูไม่เอาดาวเว้ยวันเลยไรเด้วันนี้เป็นยาไรเด้เออลูกเสียเออลูกเลี้ยงงานยาในนางงามลูกยาในนางงามลูกเลี้ยงงานเด็กก็เออเลี้ยงงานยาเลี้ยงงานด้วยดูมหูกูอยากอีบูเอชาร์เลยเพราะฉะนั้นบอกน่าบูเลยลูกบอกถ้าเกิดเราสุดเลยดูเลยน่าบูอีเสีย ถ้าเบี้ยวอยู่เสียขนาดนั้นรู้ถ้าเบี้ยวอะไรจะมาดูแล้วก็ถ้าเบี้ยวอะไรเนาะถ้าเนี่ยอุเบี้ยวทีเบี้ยวเด็กนั่นก็ถือว่าตั้งกูได้กูอะไรเว้ยนั่นก็ถือว่าเอ๊ะนั่นก็ถือว่าเนี่ยช่วยอะไรต่างๆเดี๋ยวดูเบี้ยวนี่จะถ้าทำปุ๊บเนี่ยเอ๊ะนั่นก็ถือว่าเอ๊ะนั่นกูได้กูดูดาวดูมันดีอยู่เสียขนาดนั้นนั่นก็ลาบูเลยหรือเปล่าจ้ะนั่นบูเลยสั่งเลย คนนาจีเรียนี่นาบูเรียนลูกสาวเราเขาเอาไปรู้เลยว่าบุบวันนาจีเรียโอ้ใครอยู่อาตอนนาจีเรียโอ้มิวส์อาตอนนาจีเรียสังเกตุเอร่าเด็กก็ดูปูละบูเรียนลูกเช่นเอลูบูเรียนซะเอ้ยมิวส์อาตอนนาจีเรียมิชิวยาตอนนาจีเรียมิชิวตุยเอาหน้าเทมาตุยเอาหน้าฟราชิลาวันนั้นดูทัวร์เราเอาหน้าชิเน ไอ้โอนอกาที่เกี่ยวกับฮอริพูดเลยว่าเป็นเหตุผลอะไรที่พูดว่าคู่พูดเดียร์เดียวพอเดียร์เสียด้วยไอ้เดียร์เรื่องอะไรแต่เกี่ยวกับลูกเดียวกับเด็กเชิดบุกสูบยาอะไรมาเสียไม่พอเด็กเชิดบุกกูวิ่งหนีอะไรล่ะเนาะไอ้ลูกเนี่ยไงไงเดียร์จะคู่เดียวไปเสียแล้วเว้ยฮอริพูดว่าไงไงเดียร์เวลาไอ้ลูกเวลาที่พูดเดียร์บ้า เขาเว้ยสุดเลยดีสิกันนี่คือสิ่งนี้ไอ้สิ่งนี้คืออะไรอ่ะว่าเป็นเรื่องเสร็จแล้วตัวเรียนด้วยเดียร์อย่างคือเดินเล่นสมิงได้ไหมครับการจะบอกว่าเราเรื่องอะไรเยอะดีเรื่องอะไรหลายเรื่องอะไรนี่เดียร์นี่เรื่องด้วยท่านด้วยท่านเลยไหมเราเชื่อไม่เชื่อสิเนี่ยรู้เรื่องโอนอกกันเลยไหมไอ้ท่านรู้เรื่องโอนอกสุดละฮะที่จะรู้เรื่องไหนมา เอาสูรู้เอาหน้ากูมีผู้ตัวเลี้ยงมาเลยเอาไปรู้เรื่องเสร็จแล้วรู้เอาหน้าอ่ะเพราะฉะนั้นที่ไงอยู่เนี่ยไม่ได้มาแบบเชื่อผู้
ဥမာလိုလက်ထက်အသွေးတွေလိုအသားတွေလိုအယိုးတွေလိုဆိုတာကမှသိတာသိတယ်။ဘုဒ္ဓောကတော့ခေါင်းဥပေါင်းကိုညံ့မှာမှပါပြီလေဆို။တောတန်တန်တခါဒုတိယခွဲလို့တော့ဥပေါင်းကပွဲသွားဦးရတော့အဲ့လောက်ကိုမာကြောတဲ့ဥပေါင်းကိုညောက်ထက်မှာမှဘုဒ္ဓောကလည်းရှိတာရတော့အဲ့ဒီဘုဒ္ဓောကလည်းစိတ်ကဆိုရရှိတယ်ချပြောမစဲ။ဒီပုံမှာစိတ်ဓာတ်ဆရာဟာလေးလိုပဲသူကလည်းပဲတို့မြင်သမျှတွေကြားသမျှတွေအနံ့ခံလို့ရသမျှတွေရတာခံလို့ရသမျှတွေအတွေ့အကြုံလုံးလို့ရသမျှတွေအတွေ့အကြုံလုံးလည်းသိတာပဲရတာဖြစ်လည်းသိတာပဲအနံ့ရလည်းသိတာပဲအတကြားရလည်းသိတာပဲအချင်းမြင်ရလည်းသိတာပဲသိပြီးပြီးရောက်လို့မကတ်နဲ့ဗျာအချင်းမြင်ရရင်မြင်ရတဲ့ဟာကိုဟုတ်တော့ဆရာထိထားလိုက်တာရာဥဒ္ဒေထတွင်းထားလိုက်တာဥဒ္ဒေထလက်ခံထားလိုက်တာလို့ဘယ်လိုပြောရမှာမို့နော်အဲ့တော့အာဒါတော်တော်ကိုလည်းပဲအတိခက်တဲ့အရာပါလို့ဘယ်လိုပြောကြတော့ဒီဥဒ္ဒေထမှာတိရလို့ဆိုတာဘယ်လိုပြောနိုင်တော့ဆိုတော့ဘုရားဘက်ကိုတိတ်မပြောနိုင်ခဲ့ဘူးရတော့ကိုရှိတာကဆိုတော့ဘုလို့ဘုရားတော်ပြောနိုင်မှာမဟုတ်ပါဘူးဘာလို့လဲဆိုတော့ဥဒ္ဒေထဆိုတာဟာဩနောက်လို့သာသိပြီဩနောက်ဘာလို့လုပ်တယ်လို့မသိဘူးရေးခါတော့ဩနောက်ဆိုတာတကယ်ကြတော့အဲ့နှစ်ချီတွေလိုလိုမျက်ချီတွေလိုလိုသွားအဲ့လိုလောက်လို့သိရတာဗျဘာလို့လုပ်တဲ့အရာဘယ်လိုအရာလို့ဆိုတော့ဘယ်ရှိခါတော့ဝေးပါကြည့်ရမသိဘူးဟုတ်ခဲ့တော့မသိသူသာလဲနေပါဗျာတကယ်ကိုသိဗဗညာရှင်ကြီးကလည်းပြောထားလို့ဒါအဲ့ဒီဩနောက်ဆိုတာသိရတာတကယ်အဲ့ဒီဩနောက်ဆိုတာတော့ဘယ်လိုဟောဒီတဲ့ပုံနဲ့ရှင်းတတ်လို့ပဲသူကသွေးနာဝင်တာပဲသူတစုံတစ်ခုလှုပ်ကြည့်ပါလှုပ်လဲအဲ့ဒုလှုပ်တာဝင်တာပဲဥပမာတစ်ခုပဲအဲသားကကားမောင်းတယ်ဘယ်နေရောမောင်းတတ်ပါတော့နော်ကြည့်ကြည့်ရင်လေ့ကျင့်ရင်လည်းမမောင်းတတ်ပါတော့နော်ကံမောင်းတတ်သွားတဲ့ခါကျတော့အဲသာဥတော်ဆင်မှာကံမောင်းတတ်တာတွေ့တာလို့ခံဝင်နေတာလို့သူပြောမှာပေါ့နော်ဘယ်အဖြစ်ဖြစ်လေ့ကျင့်တာမရှိရဲ့ဥတော်ဆင်မရဘူးဥမာထွေးစားတယ်ငယ်တော့အကြဲကလည်းစားတာပေါ့ငယ်တော့တော့စားချင်လို့စားတာမဟုတ်ဘူးဒီကတည်းကနေပြီးတော့အသက်ထဲခွန့်ပေးလို့မျိုးရတာပေါ့နော်အသက်ထဲခွန့်ပေးလို့မျိုးရတာကိုနောက်ကြတဲ့ခါကျတော့အဲ့မျိုးရတာကိုဥပါဒကိုတတ်ထက်ခွန်ပြီးတော့တားကျင်လာဥပါဒကိုတားကျင်အောင်လဲမိဘတွေကနေပြီးတော့သူ့တတ်ထက်ကိုပုံခိုင်းတယ်ပေါ့ကြီးကျင့်တယ်လို့သူပြောရတယ်နော်ဘာဖြစ်ဖြစ်လူဟာအကုန်လုံးတတ်တယ်လူတတ်တယ်ဆိုတာရှိတယ်ဥပါဒအေးကြီးတွေဝတ်တတ်တယ်လူကြီးတွေဝတ်တတ်တယ်ပဲစလီတော့ဝတ်တတ်ပါလေနော်ခမင်းကြီးစားတတ်တယ်ရေတွေတောက်တတ်တယ်ပဲကလေးရောရေတော့တတ်တယ်လည်းပဲရှိပါဦးခင်းစားတတ်တယ်လည်းပဲရှိပါမယ်စကားစမြည်တွေလည်းပြောတတ်တယ်လမ်းနေလည်းလျှောက်တတ်တယ်သူကတကယ်တော့ကလေးတွေကမတတ်ပါဘူးညကလေးတော့မတတ်ပြီမလို့လည်းပဲလုံရင်ကရင်လုံရင်ကရင်တည်းမှာသူကအဲ့ဒါတွေကိုအဲ့လုံတဲ့နာလေးညင်တာဖြစ်သွားတော့တတ်တာဗျာနော်အဲ့လိုပဲအဲ့ဒါဘယ်အနေတတ်တာတော့မေးရဲ့ဟုတ်တော့ထဲကိုရောက်နေတာဒီတတ်တာပြောစင်တော့သူ့စကားတွေလည်းပြောတတ်တယ်လမ်းတွေလည်းရှောက်တတ်တယ်လို့ဆိုတာဘယ်ကနေပြီးတော့စကားတတ်တာတော့လို့မြင်ကိုယ့်အမေပြောရာကိုယ့်အဖေပြောရာနေတာနှလုံးပြောနှလုံးပြောနေအဲလေ့ကျင့်လေ့ကျင့်နဲ့အကားပြောတတ်ပါလားဗျာနော်အဲ့တော့သူလိုရတော့ဖြင့်ဟုတ်တော့ဆိုတာတော်တော်ကိုခက်တယ်လို့ပြောရမှာပေါ့နော်အဲ့တော့အဲ့ဒီတော်တော်ကိုခက်တယ်ဆိုတာကိုယ့်ကိုကိုယ့်ကိုလို့ကြည့်လို့ရတော့လွယ်ဘူးလို့ပြောနော်ကိုကိုကောနေလိန်လိုက်တယ်အာတခါလေဒီအသားရဲ့နားရဲ့အနေနဲ့ကိုကချမစားကျင်နေဆိုရင်ကျွန်တော်ကအသားရဲ့နားရဲ့မပါရင်ဆွဲမျိုးလုံးကိုမကြောက်ဘူးတပြောရဆွဲဟောတစ်ခါတူရတော့အသားရဲ့နားရဲ့တပဲကြည့်ရတော့မှာမဟုတ်လားဗျာနော်အဲ့တော့ဘာဖြစ်လဲဆွဲတော့သူကတကယ်ပဲအသားရဲ့နားရဲ့မပါရင်မျိုးလုံးမကြတဲ့သူလိုလိုအဲသူတို့စားသေးလို့ပေါ့စားရင်တော့လေတာဟိနိုင်မပါရင်နေပါသေးဗျာဒီနေ့ကြီးတဲ့စားရင်တော့မှမျိုးကြတာပဲပေါ့နော်ဟိုဒီဘက်လူမျိုးတွေရဲ့ဒေသသွားတယ်အာတို့ချင်းရဲ့အဲ့ဒီရကဒီနေ့မရှိဘူးဒီနေ့မရှိဘာလုပ်တယ်ဆိုတော့ပြောင်းဖူးစည်းတွေကို
在家里离这里快比这个长久路不要也来呗，打完了还来洗嘞。在家里家里第一个三啥路嘛，不要嘞，哎你也慢慢洗嘞，第一三啥路就来洗嘞。哎你三啥路去，看来看得得来奶奶，穿来穿几几来奶奶，哎你三啥，哎你三啥了，哎你也慢慢来嘞，接触伢路不路，都路家了不呢？有梦的有啥嘞？有梦嘞呗。就按某路路下来，就模糊就讲的。哎，就讲的老毕啊，某路路大家，这个到山上下来一下子，那水很大哦。要不哩，老子哩，要不哩水，这里里的呀。新的过年，新的老师这里里的呀。我看那嘛，年呢，我看那都没把菜备下来不？菜备下来，我看下去看。在开路养好了不？我也前一天的菜不看，要标布了，又来菜破了，也啥呢？不呢，标布超级呢，比破比啥呢？都皮不拉了，好吧？这天的，我都是 L V D 啊，不呢？标布破的是，标布是维护大家了，不呢？标布说不起都都去嘛，啊，都去嘛，你都也压力不住不呢？都要点钱嘛，要不你还公路超级偏的，你看内场的，哎，你厉害厉害哦，那公路大点说，哦，这个里，大场的企业来讲，我谈，哎，都熬不住。这个路边，哎，可厉害啊，最近这里的开了家百岁，哎，啥都知道，你说如今那个标榜好富，其实阿拉屋里要标榜好富了，就不要讲了呢。在法律路来了出去，是吧？还够高呢，那爸爸高那啥，这种好物，哦，能那爸爸高那啥来这种好物，人家家了哦，啥家去？就是给我的这配了可以啥也不会，这种高的，这边讲给你，给我配的这配了也也不知道这个高哪路要了么？喏，那给的主流。哎，露出来看见了，你今天的大鱼要去打了，露表家人呢？啊，那打了买啥露表物？哎，露表露钱了了呗？那雷哪边谈呢？啊，大鱼们买成没物事，雷表了，好不呢？哎，雷表也，表了了，人家就光表了，人家有雷呢，人家雷呢，你不要管雷牛皮刀。我过来表来下，人家有哪回事？人家有呢，我得看人家有啥呀？人家有呢，我讲比较哎，还是有钱的，还是有呢，看见了，老早过的，哥哥年纪也大些，还是做表嘛，不呢？哎，那我哥哥哥年纪也大些，还是做钱的，哥哥也没要过样，真可以呀，喏，真不错。大家我了，真那个面皮。啊，过年啥的，好几个礼礼一路呢，一个礼礼的一路啥的呀？哎，老的话，连多少都老去那啥，别去欧嘛来玩呢？哎，老去那啥，别去欧去嘞，老到了人家呗。哎，妈妈没有要看那个牌，你妈都玩呢？妈妈没有要来人家呗？哎，路妈妈愿意不要不？啊，这里那啥没有路，我这边还充满差别呢。阿弥陀佛，对，都把你们留的啊！可厉害的啊，我爸爸原来娘一批的，我不老白林彪彪林彪的林彪的好多了呗，卢吉亚的有话都打开讲了，卢吉亚有大笔水，那我知道艾鲁皮的哈，那艾鲁皮的比那好的了，没有叫了的喏，那叫我们卢哈马里维米亚的，好不喏，卢哈马里维米亚的。这个家的路啊，你路没有路，妈呀没好好苦。但那个面积，楼顶我楼家吧，楼那边嘛不孬。路啊，楼干那边路偏大呀。楼楼嘛那边，这楼过腰下来的看见了，哦，过街的那里压了嘛不孬。哎，过街的那里压了，为什么？过街的那里呢？哎，把屋外面、把屋啥面、把屋屋面。哎，别别路，哎，你伢呢？你别路上路嘞，去了呗？去多啦吧，冇啦。路也那个标准咯，路宽嘞，好不咯？路路窄嘛，路冇路路细，路边呢路是路细，地路都不窄呗，路哎，好不咯？
ပြန်တော့ဘာမှမပြင်းနဲ့လို့ဆိုရယ်။ကိုမလွတ်တတ်သေးတဲ့ဟာလောက်ရရင်တော့နည်းနည်းပြင်းမှန်းတာပေါ့နော်။မလွတ်တတ်သေးလို့ပြင်းမှန်းတာတကယ်လို့လွတ်တတ်သွားပြီဆိုရင်အဲ့ဒီအလောက်ဟာမပြင်းမှန်းတော့ဘူး။ဥပမာမြေကြီးတွေတူးပြီးတော့ဘိုးတို့ငယ်ကဘိုးတို့ရက်ဖက်စီမှာရေကန်နေပါတယ်တူးရတယ်ဆိုရင်လူချင်းတူးကြ။နေဘူးထဲမှာနေရာလည်းကူပါပြီတဲ့။အဲခွဲတော်လောက်ရှိတဲ့တောင်ကြီးတွေနဲ့မြေအပြည့်ချဲ့ပြီးကလာမြို့သမီးတွေကလည်းရေကန်ထဲကနေပြီးတော့ရေကန်ပေါင်ပေါင်ကျက်ပြီးတော့သွန်ပေးရတယ်မြို့သားတွေလည်းဆန်းပြီးတော့အဲသွန်ပေးရတယ်အော်ဒီကြီးကျူးရတဲ့လူတွေတော်ပြန်တာပဲပေါ့မြေတွေကိုရေကန်ထဲကနေပြီးတော့ရေကန်ပေါင်ပေါင်ဆန်းဆန်းပြီးလောင်းနေရတာဆိုတူးတဲ့လူကလည်းမြေကြီးရလည်းမာပါပြီလည်းနဲ့အဲ့ဒီမာပါကြီးလည်းသူတူးတယ်ပဲသူချွေးတလုံးလုံးနဲ့အာပြတယ်လို့လည်းရွက်ဦးလည်းလို့လည်းတူတော့ပြမမှာလည်းသူတို့ကပြောနေတာပဲဘာလို့လဲမြေတူးသားရှိတဲ့လူဖြစ်နေလို့မြေတူးသားရှိတဲ့လူဖြစ်တဲ့အခါကျတော့မြေတူးရတာလည်းပဲပြမနဲ့လို့မထင်တော့ဘူးမြေထားရတာလည်းမြေရွက်ရတာလည်းပြမနဲ့လို့မထင်တော့ဘူးအဲ့တော့ဒါလေးလည်းပဲကြုံလို့ပြောတာပါကစကားတွေကိုကိုရောက်ဒီရောက်ရောက်တယ်လို့မှတ်ကြနဲ့ဆိုတော့ရင်မကြွကျင်ရင်ဘာဖြစ်ဖြစ်ပြင်းတယ်ဟုတ်ပါလားကျွမ်းကျင်သွားပြီလို့ဖြစ်ဘာလို့လို့ကလို့ကမပြေဘူးဗျာတော့မထင်တော့ဥပါလို့ကိုကျင်ကြီးစွန့်ထားတယ်ပြောရမှာကိုကျင်ကြီးစွန့်ထားရင်ကိုကျင်ကြီးစွန့်နေတာတော့ဘာကောနေကြွချာတယ်ဗျာနော်ဘယ်မြို့မှာကျင်ကြီးသိမ့်တဲ့လူတွေဆိုရှိတယ်ဗောနော်ကျင်ကြီးသိမ့်တဲ့လူတွေတော်တော်လောက်ကလာကြီးနေကျင်ကြီးတွေအများကြီးအဲ့ဒါကြီးကိုသူ့ဘုံထဲမှာထည့်အဲသူကနေယူသွားပြီးတော့တခါလဲအဲသိရတာဗောနော်ဘလေသူကလေးလေးချွန်လို့ပဲဒါလည်းအဲပြင်းကြီးသိနေတာတော့နော်ဘယ်လုံးဖြစ်ဖြစ်ကြွကျင်ရင်မပြေဘူးဒါသူပြောရှင်းတာပဲနော်အလုံးဆိုတာကကြွကျင်ရင်လောကမှာပြင်းစရာကြီးပဲဟုတ်ကဲ့နော်ဘယ်လုံးဖြစ်ဖြစ်မကြွကျင်ရင်ပြင်းစရာကြီးပဲဘယ်လုံးဖြစ်ဖြစ်ကြွကျင်ရင်ဘာပြင်းစရာကြီးအဲ့တော့ပြင်းတယ်ဆိုတဲ့လူမဖြစ်အောင်အကြထိုင်တာနော်ပြင်းနေဆွဲလူမဖြစ်အောင်နေကြထိုင်ကြဖြစ်တယ်လို့သူများတွေလည်းပြင်းနေဆွဲလူမဖြစ်အောင်မွေးကြမြူကြရတယ်ဒီလိုမျိုးလိုပြောပါပါနော်ပြင်းနေဆွဲလူဖြစ်တာအလုပ်မလုပ်ချင်တာဘာလို့မလုပ်ချင်တာပင်မလို့ဘာလို့ပင်မတာဖြစ်သူကလုပ်တာမရှိလေလို့မကြွန့်ကျင်လို့ပေါ့နော်ဒါကြောင့်မလို့အဲလုပ်မှမကြွန့်ကျင်တာမဖြစ်ပါသေးနဲ့ဟုတ်နော်ပြင်းနေတဲ့သူမဖြစ်ပါသေးနဲ့လုပ်ချင်ရှိရင်တော့လုပ်ကိုလုပ်ဖို့စီအဲလိုပြောပါပါနော်ကျုပ်ရဲ့ဒီပြန်သားပြည့်ပကံဆေးရမှာတောင်ပြင်းနေကြနော်ပြန်သားပြည့်ပကံဆေးရမှာတောင်ပြင်းနေဆိုတာရကုမာနေတော့ရကုမာမိုးရွာပချီချာလေးတောင်ဖုံးချောင်းလိုက်နေပထမတော့တလားလောက်ပဲသူလိုက်နေတယ်ဆိုပြီးနေတာပါပဲတလားလောက်ရှင်တော့သူ့ရဲ့ဆရာရှင်သွားမယ်အဲရံပေါ်ဆရာတလားလောက်ရှိတဲ့ခင်ဗျာသွားတာပေါ့သွားတဲ့ခင်ဗျာသူ့ဆရာလဲအေးငါတောင်မှနေလို့မရလို့ဖုံးချောင်းလာနေတာဗျာအဲ့တော့ဒီခိုးကြီးကြောက်ရလေခိုးကြီးလည်းပဲရက်တည်းကတော့လို့ဘုရားငါတည်းလည်းဆွေမျိုးဆိုတော့ငါရက်တည်းဝယ်ပေးညာလားတဲ့ဝယ်ပေးညာတော့မင်းရက်ပလိနေကိုကြည်တတ်ပါတယ်မြတ်ဟုတ်တယ်ငါတော့တာမဟုတ်ဘူးပြပဲခိုးကြီးတော့တာတဲ့ခိုးကြီးလည်းငါဦးလေးဆိုတဲ့အခါကျတော့ငါနာမည်နဲ့ဤတဲ့ဝယ်ပေးရတာဆိုရင်ငါရက်တမဖြစ်နေပြီလို့ပါတယ်အဲ့တော့မင်းမင်းဆိုရင်နေချင်မှာမဟုတ်ဘူးတဲ့ဒါကြောင့်ကအခုငါနေနေတော့15ရက်ကျဲတဲ့ကြောင်ရလေအကျယ်ကြီးအဲအဲ့လိုအကျယ်ကြီးဖြစ်တာဘာမှလည်းမဖြစ်ဆုံးဘူးတဲ့ဒီကညံ့မှာသူအဲ့ငါအเจ้าမှာလာနေတော့တာပေါ့အဲ့လူရဲ့ပေါ့နော်အเจ้าလာနေတဲ့ခါကျတော့အေးမင်းဘယ်လုံးဖြစ်မပြင်းတဲ့ကွာနော်ဘယ်လုံးနိုင်တာလားလို့ဘယ်မလုံးနိုင်ဘူးလို့ဆိုရအเจ้าလည်းမလုံးကမလုံးနိုင်ပဲနဲ့ဘယ်လိုလုပ်လုပ်ပါလဲဟောလို့အဲ့တော့ငါအเจ้าကမင်းနေပြီဆိုရင်ငါမင်းကိုအဲ့ပါပြီလေလို့ပြီပဲလို့အဲ့မနဲ့လဲလာတယ်ဆိုလို့ရှိရင်အနေစာစားဖို့တည်းချက်ပါလို့ဒါလည်းစားမယ်မင်းလည်းစားပြီးသွားစားတော့ပြီးသွားပြီဆိုလို့ရှိရင်တော့တနာကြီးတနာကြီးခွဲတော့အားတယ်ပါအားတဲ့အချိန်လေးမှာမင်းကျောင်းလုပ်ငန်းကိုလုပ်လို့တကယ်ကြီးလဲတဲ့ရှင်လဲအဲ့မြေကြီးမောက်နေတဲ့နေရာရှည်ဖြည့်နေတဲ့ခါဖြည့်ဖတ်နေတဲ့နေရာဆိုလို့ရှိရင်မြေကြီးဖြည့်ရာရှိဖြည့်အမြတ်တွေပါလေရှိမယ်ဆိုမြတ်တွေပါလေရှိအဲ့ဒီလိုတဏှာကြီးပဲလောက်ကိုမင်းလုံးလုံးအဲ့ဒါပြီးသွားရင်တော့တခါနေစိုးချက်ပါလို့
ဒီလိုချက်တဲ့ကငါစားဖို့လည်းပါတိဖြစ်ရမယ်။မင်းစားဖို့လည်းဖြစ်ရမယ်။ညီညာစားဖို့လည်းပဲအဲ့ဒီမင်းကချက်တာလည်းမပါရပဲလို့။ကဲ7နှစ်ခွဲလောက်ရောက်ပြီဆိုရင်တော့ငါလည်းစားပြီ၊မင်းလည်းစားပြီ၊ညီညာစားဖို့လည်းပဲတိတ်ပြီ။အဲ့ဒါဆိုရင်တော့ငါကြောက်ရဲ့အလုပ်တွေကိုအားကားပြီ။အဲ့ဒီကနေပြီးတော့အဲ့ဒါ7နှစ်ကနေပြီးတော့ဟိုဘက်ပေါ်ပါလို့မင်းလုံးစီရတာလုံနေတော့အကြောင်းနဲ့မဆိုင်တော့ဘူးလို့ပါမယ်လို့ပြောတော့လည်းပချီတပါဆိုတော့ပချီပဲလိုက်ထွက်နေတော့ဗျာအဲ့ဒီလူလေးပေါ့နော်အဲဆိုလိုတာကတော့ဒီအလုပ်ကိုကျောင်းကမင်းအကြောင်းနေနေပြီကျောင်းကစားနေပြီလို့ဆိုတော့စတာတော့အဲကျောင်းစားနေတာနေနေတာအတွက်တာဝန်ကြီးအောင်ကတော့ဒီ7နှစ်လုံးကျောင်းရဲ့စားရေးဝေးရေးနဲ့ဒီကြဆက်ကြအရေးတွေကိုမင်းနေတာကိုယူရတာဟောလို့အဲအကြောင်းလို့မင်းတာဝန်ကြီးကအဲ့ဒါမနဲ့ပြနေမှာအဲ့ဒါတွေယူလို့အတူခိုင်နေကြသူတကယ်လှုပ်ရှားပါတယ်ဗျာအဲ့ဒါလေအချို့လူကတော့ကြည်သူဟာအလုပ်ကတော့လှုပ်တတ်ရပါတယ်သူဆိုရင်ညီကြီးလည်းမပေါက်တာဘူးညီကြီးလည်းမဖြေတာဘူးဟုတ်သူအဲ့ပေါ့သူကကြီးပဲထဲတတ်တာလေသူ့အိမ်မှာတဲ့သူဟာတားတယောက်ထဲပါတာတဲ့ငွေချင်းထဲမှာတော့တပီးရဒီရောက်လာနားရောက်လာပဲရှိတာကလုံးဝသဘစားပြီးရင်ဘာမှမသိဘူးတဲ့သူပြောတယ်အရေချိုးပြီးလို့ရှိရင်ရေချိုးတော့ကဝတ်တဲ့အဝတ်ကိုကောက်ပြီးမညှစ်ခဲ့ဘူးတဲ့အဲ့ရေချိုးတဲ့နေရာမှာပဲဝတ်လဲပြီးပုံထားခဲ့တာအာမြင်တော့ကွာလို့လုံးနိုင်လာလို့မြင်အညာသာလူပဲနဲ့ကိုကလည်းသူ့ပြောရတာပေါ့နော်အလုပ်ဆိုတာကိုတောင်ကိုပြောင်းတော့မှာဟောဟာလို့အဲ့ဒါမသိဘူးတဲ့တပည့်တော်ပချီဆွဲတာဆွဲတဲ့အခါကျတော့ရှင်းတော်ပါသာသာပြုဘုန်းကြီးဖြစ်တဲ့ဦးတော်ပါဒါရဆိုတဲ့ဘုန်းကြီးရှင်းတော်တရားလားမောရတရားလားမသိပါဘူးမောရမှာလာချတာတဲ့မောရမှာချတဲ့အခါကျတော့အဲ့ဒီဘုရားချဖို့အတွက်ဒီဟိုလေးကြီးပေါ့နော်ဘုန်းကြီးလောင်းကြီးပြင်တဲ့ခရိယာကြီးပေါ့အဲ့ဒါကြီးကိုသူ့ပချီချဆိုတော့သူလောက်ရတာအဲ့ဒါလုံးလို့မဟုတ်ပတ်စံနေလဲတားရတဲ့ခါကျအိမ်ကိုတုတ်မိုးပြီလို့တယ်တဲ့အဲ့ဒီတစ်ခုပဲသူ့အိမ်ကိုလှုပ်ပြေးပြီဦးတယ်တဲ့ရခဲ့တချက်ပါတစ်ခုမှလှုပ်ပြေးမပြုဘူးတဲ့ဒါဆိုတာတော့လူဟာတော့အဲလူကြီးမိဘတွေရဲ့အလိုလိုက်တာခံရပြီစကလားသူ့ကိုယ်သူလည်းအဲ့ဒီလိုပဲကြည့်တော့တာဆိုတဲ့ခါကျတော့ဗောနော်အေးဗျာအဲ့လိုဖြစ်တာလေအေးဗျာဆိုတာတော့လူဟာအလုံးပြရဘယ်လုံးဖြစ်ဖြစ်လုံးတော့ပါဟုတ်ကဲ့အဲ့ဒီလောက်ကကြမ်းကြင်သွားပြီဆိုရင်မပြင်းတော့ဘူးတော့မြေကြီးလောက်တော့မဖြစ်ပါဘူးဆိုတော့ပြောစေတော့ပြင်းကြီးတွေသိမ့်နေရတဲ့သူဖြစ်တော့ပါလေပြင်းကြီးသိမ့်ရမှာမခက်တော့ဘူးဥပါတခုပဲတဲခေါ်ရဲ့အဲ့ဒါညီလေးဖြစ်တဲ့သူတပီးလေးမွေးထားတယ်နော်အဲ့ဒီတပီးလေးချီးတွေပါလေပါပါပဲနော်အဲ့ဒီချီးတွေလည်းပဲကိုယ်ပဲတုတ်ကြရတာပဲမဟုတ်လားချီးရွံပြာလို့ဆိုပဲကဲကိုယ်လေးရနေပါလေကြည်ညိုနေလို့လားဗျာတော့ညိုဘူးဗျာတော့သိပုတ်တင်တတ်တယ်ဘယ်နှမို့ရင်တော့သူပြကြည့်ပဲခိုင်းနိုင်ပါတော့နော်ဟောကိုကလေးကဘွေခရရကိုရင်ဝင်နေမြန်ကြည့်ပါချလိုက်ရလားမကိုရင်ဝင်နေလဲကြည့်ပါဖွင့်ပြီးတော့ပါပဲဗျာတော့ဒေးပေါက်ချလိုက်လဲပဲကိုရင်ဝင်နေဒေးပေါက်ချလဲကိုကလေးမဟုတ်ရင်တော့အဲစိတ်တားပြတ်ပါတော့နော်ကိုကလေးကဒေးပေါက်တာသိနေအဲကောင်းလို့ကောင်းတဲ့ငါတူကြီးအဲဒီပေါ့ချေကိုဒီပေါ့သွားပြီဆိုတော့ဟုတ်တော့ဘာတော့တာလဲဦးမနော်အဲဘာလဲလို့ဆိုလို့ရှိရင်လူကပြောစင်တော့သူ့အလေးနဲ့သူအကြောင်းကျိုးကိုကြည့်မြင်တတ်တာကအလုံးလုံးလို့ကြည့်မြင်တတ်တာဟုတ်နော်အဲ့တော့အလုတ်ကလုတ်ရင်ကိုတယောက်တည်းမကလို့ဘသူနဲ့နေရနေရပြင်းဟုတ်တော့ဟိုဘာလို့ဘယ်တော့ကုလည်းနီးမောင်တန်နေနေကြတယ်ထောက်ချလောက်တဲ့လူမင်းလည်းပဲအရင်သိနေတာပဲဗျာနော်ကဲမိမလုတ်တဲ့သူမိမလည်းအရင်သိနေတာပဲဗျာနော်ကဲလူမရနှစ်ယောက်ထဲနေနေတာတယောက်ကနေသွားပြီဆိုအပြောက်ထဲချန်တော့မှာမဟုတ်လားဟာတယောက်ထဲချန်ရင်တယောက်ထဲဘယ်လိုနေမလဲဟာနဲ့ချင်းချင်းစရာကြီးပေါ့နော်နေရမှာပဲဘယ်လိုပြင်သူကတော့သူဝမ်းတည်နေရတယ်ဗျာနော်ယောက်ျားရင်သေးသေးမိမလည်းရင်သေးသေးမိမရင်သေးလည်းယောက်ျားသူ့အတူနေရမှာပဲယောက်ျားရင်သေးလည်းမိမသူ့အတူနေရမှာပဲပေါ့နော်အဲ့လိုပဲဆိုလိုတာကတော့ကျဲလူဟာအလုံးလုံးတတ်ရင်မပြေဘူး
ရောက်တဲ့ဘက်ကလို့တစ်ခဲတဲ့နေရနေရဆိုတာမျိုးပေါ့နော်အလုံးလုံးကြပြနော်အဲ့ဒီအလုံးလုံးတာမှလည်းပဲကိုကနေပြီးတော့မလိမ်ညနဲ့မညာကြနဲ့ဟုတ်နော်အဲ့မလိမ်မညာတဲ့နဲ့လိမ်ညာတာเนี่ยဘယ်လိုခုอ่ะဆိုတော့မလိမ်မညာတဲ့သူကကိုလုံအာဝယ်ကိုအာကိုယ်မလိမ်မညာတဲ့သူကပေါ့နော်လိမ်ညာတဲ့သူကကိုလုံအာအာကိုယ်ဟုတ်နော်ဒီအိုပဲထည့်ပြီးတော့ပဲတားချင်နေဆိုတဲ့သဘောမျိုးလုံးနေပေါ့နော်။ညနေတည်းများကြည့်အားများများရကောင်းတာလေဆွဲဟာမျိုးနေပေါ့နော်။အဲ့ဒါကိုလုတ်တက်ကြတယ်နော်။အဲ့တော့လူလောကမှာလူမျက်စိလဲတာအဲ့ဒါပဲပေါ့နော်။လူမျက်စိလဲတယ်ဆိုတာကလူကလိန်လဲလိန်တတ်တယ်ညာလဲညာတတ်တယ်။အဲ့ဒါသူများမြောက်ပေးရပဲဆိုလဲမြောက်ပေးတတ်တယ်ဟုတ်နော်။နှိပ်ကွာမယ်ဆိုလဲကွာနိုင်မယ်ဆိုလဲနှိပ်ကွတ်တတ်တယ်အဲ့ဒီပြောလို့ဆိုတော့လူလုံးမဟုတ်ဘူးဟုတ်နော်ခုကမှပြုတ်ဖို့ကြီးတရားဆိုလို့ချင်းငါပြုတ်ဖို့ကြီးဆိုပြီးတော့သူ့ကိုသူဥသိပေါက်သွားတာအားကြနော်ပြဲတကယ်ကျတော့ပြုတ်ဖို့ကြီးဆိုတာသူ့ဟုတ်ချောတာစစ်သားကဘယ်နှစ်ယောက်ရှိမှာလဲကွာတကယ်တော့သူကတခွဲမှုလောက်ချက်သေးတယ်ဆိုရင်တော့မှပဲလူတရားလောက်ဟုတ်ချောပါလားတဲ့မှုတွေတော့လေလူ100လောက်150လောက်ဟုတ်ချောမှာပေါ့နော်ဒါပဲဟုတ်ချောသူ့အောင်မှာရှိတာချင်းအဲတိုင်ရမှုဟာသူ့တိုင်ရမှာရှိနေတဲ့စိတ်သားကလေးလောက်ပဲဟုတ်ချောတာဒါတော့ဘာနော်သူတို့ဘယ်လိုသားဘူးဘယ်လိုမသွားရဘူးနဲ့ဟုတ်ချောမှာမဟုတ်ဘူးတကယ်ဆိုတော့သူတို့ဘယ်လိုတိုက်ကြပဲဘယ်လိုခိုက်ကြပဲဟောဘယ်လိုတိုက်တာနဲ့ခိုက်တာနဲ့ဆက်လေးလို့ပြောရမယ်ဆိုရမယ်အဆက်ရှိနေပြန်သူတို့ဘယ်လောက်ဟုတ်ချောတာအဲလောက်ဟုတ်ချောတဲ့စစ်ဘူတယောက်ကအဲတော့မဟုတ်လည်းပဲတခွဲမှုတယောက်ကသူမဟုတ်တက်စိတ်မှုတယောက်ကအဲသူ့ကိုသူခရဲဘုသိပေါက်တာဗျာကဲသူ့ကိုသူဘုသိပေါက်တာပြီဆိုရင်သူပြအပေါ်မှာမျက်နှာထားလိုက်တော့သူ့ကဘူဖြစ်နေပဲမျက်နှာထားထားနေအဲမျက်နှာထားတာသူ့သူ့ကိုသူတိရပန်းနေလို့သူမျက်နှာထားပါတာဗျာနော်ဘုန်းတော်ဘုန်းကြီးတွေလည်းဒီလိုလိုပါပဲဗျာနော်ဘုန်းကြီးတွေလည်းသူ့ကိုသူဘုန်းကြီးတွေလိုလိုက်တဲ့ဆက်ကြတော့မဲလူတဲ့သူ့ကိုရှစ်ပေါ်မှာလူတဲ့သူ့ယူတရမှာဒီတိုင်းကသူ့ကိုကြောက်ရွံ့ရမှာဟိုအဲ့လိုမျိုးလို့ဘုန်းကြီးကလည်းတိရတာနော်အဲယောက်ျားနဲ့မိန်းမလင်မယားဆိုတာမှလည်းပဲတချို့လင်မယားမှာတော့ယောက်ျားမိန်းမကိုနိုင်တယ်မိန်းမကိုနိုင်တဲ့အခါမိန်းမလည်းပဲအာငါယောက်ျားငါနိုင်တာငါတော့ခံရဘောငါသူ့မရပဲတဲ့ဟောဒီလိုမျိုးလို့နေရတယ်ဒါကတချို့ကျတော့လည်းပဲမိန်းမကနေဆိုအာတာပြေစာမိန်းမကပဲနိုင်တယ်ယောက်ျားပေါ့နော်အဲ့လိုဆိုရင်လည်းသူမိမပြောတာဘာမှကိုယ်မတွေ့ဖယ်ဝင်ဘူးဘာမှမဖောက်ပြန်မဝင်ဘူးအာငါမိမပြောတာငါလို့ပါပါဘောအဲအဲ့လိုမျိုးလို့ဖြစ်လေပေါ့နော်တကယ်မိမလုပ်တဲ့သူကလည်းသူကနေရလို့ရှိရဲ့ညနာကိုတိုင်းကိုကအဲပြော့ကြပေါ့ပါရှင်ပြော့ရော့ပြော့ကိုမနေဘူးရတော့တော့ကြာနိုင်တဲ့အခါမှာဆိုလေအဲမိမလုပ်တဲ့သူကအဲယောက်ျားကိုဘယ်လိုပဲကိုပြန်လာပြီးတော့မပြောဘူးပြန်နော်သူကသူတို့ကိုသူတို့ပူကြခဲ့ဘူးလို့ရှိရင်သူ့ကိုယ်သူပူလို့ချင်တာ။အဲလို့ဆိုလို့တာပေါ့နော်။အဲ့တော့ဗာလဲလို့ပြောရင်တော့ကိုယ့်ကိုယ်နဲ့ကိုယ်မတည်ရ။ကိုယ်လွန်တဲ့ဟာကိုပဲကိုယ့်ကိုယ်လို့မှတ်ကြတာနော်။ကိုယ်လွန်တဲ့ဟာကိုကိုယ့်ကိုယ်လို့မှတ်တဲ့ဆိုလွန်နေစားဗာလဲလို့ဆိုရင်လွန်တာဆိုကဲတာလို့လည်းပြောရတာလွန်ကဲတယ်လို့ပြောရတာရှိရောလား။လွန်ကဲတယ်ဆိုတာတကယ်ကြတော့လူတယောက်အနေနဲ့လောမဲ့ဟာမဟုတ်တာကိုလောက်တာဟာလူတယောက်ကလူတယောက်ပေါ်မှာအကားပြောရင်လည်းပြောရမယ်ဟာပဲပြောရမယ်ပြောရမယ်ဟာမဟုတ်တာဘူးပြောရပါလူတခုပြုမှုကြာရှင်းလဲလူတယောက်ကလူတယောက်ပေါ်မှာပြုမှုမှာပြုမှုကြာကိုပဲပြုမှုပါပဲပြုမှုကြာမဟုတ်တာဘူးမပြုမှုပါဘူးအဲမျက်နှာနေထားကိုလည်းဟာပါချိုးပေါ်လည်းပဲလူတယောက်ကလူတယောက်ပေါ်မှာမျက်နှာနေထားကိုလည်းဟာပါရှိတဲ့အတိုင်းပဲချိုးရမယ်အဲဒီလိုမျိုးပဲနဲ့ကိုကနေပြီးတော့နိုင်ရနေရစေတော့နိုင်တဲ့မျက်နှာနဲ့ပဲဟောနေပြီးတော့ချိုးထားရဲ့အဲလွန်ကဲတာပဲဟုတ်ပါတော့အဲ့ဒါလေးလည်းပဲအဲမှတ်ကြသမှာဗျာနော်တကယ်တော့လွန်ကဲတယ်လွန်ကဲတယ်ဆိုတာကဘာလွန်ကဲတာလဲလို့တိတ်မသိချင်တတ်ကြဘူးကိုပြောမယ်ဟာမဟုတ်တာ၄ကိုပြုတ်မယ်ဟာမဟုတ်တာ၄ကိုမျက်နှာနေတာကိုလက်ဟပန်ချိုးရမယ်ဟာမဟုတ်တာ၄အဲ့ဒါတွေကိုချိုးပြီးပြုတ်ပြီးပြောပြီးလို့ဆိုတော့ဒါလုံနေပြီလို့ပြောကြတယ်နော်အဲ့လိုလုံခဲ့တဲ့လုပ်ငန်းကိုတော့မလုပ်လိုက်နဲ့
လုပ်ခဲ့တဲ့လုပ်ငန်းတွေတော့ငါလက်ကိုရှောင်မှဟေးငါလူဖြစ်နဲ့မွေးမြူတယ်လို့ဆိုတာဟာအဲ့လိုမလွန်ကျွဲအောင်သွားနေပြီးလေ့ကျင့်ထားမှာအဲ့လိုလေ့ကျင့်နေအောင်အတွက်အဲ့လိုတရားနာတာဟာဟုတ်နော်တရားနာတယ်ဆိုတာသိယူတာပဲပေါ့နော်တရားရှိနေတဲ့တူကနေပြီးတော့အဲဘယ်လိုတရားနဲ့နေတာဘယ်လိုနေတာထိုင်ကြဟာနဲ့အဲ့လိုသွန်သင်တာဟာတရားဟောတာပဲဗျာနော်အဲ့လိုသွန်သင်တဲ့အတိုင်းကွာသွန်သင်ချက်ကိုကြားမှုထားတဲ့ဆိုရင်အဲ့ကြားမှုထားတဲ့အတိုင်းကွာနိုင်တာရပါတော့အဲ့လိုက်နာတာဟာကိုယ်အနေနဲ့လေ့ကျင့်တာပဲဗျအဲကြားမှုထားတဲ့အတိုင်းလေ့ကျင့်ပြီလို့ဆိုလို့ရှိရင်အဲ့လေ့ကျင့်ချက်ကတကယ်ကိုအကောင်းဆုံးလူဖြစ်တာဟုတ်ရဖြစ်စီတာပဲအဲ့လိုမျိုးလို့ဘုသူတရားဆိုသုံးမှမလည်းမရဘူးဘုသူတရားဆိုသုံးမှမလည်းမကြားဘူးအဲ့လိုပဲကိုသင်တယ်လို့ကိုနေကိုသင်တယ်လို့ကိုပြောဘုရားသခင်ကိုလုံးဆိုရင်တော့အဲ့ဒီကဘာဖြစ်လို့လဲဆင်းတာလူဘေးဒုက္ခကြီးဖြစ်တာလေလူပြောရမှာပေါ့နော်ရှင်သူလိုနေရှင်သူလိုပြောရှင်သူလိုလုံးဆိုဘယ်တစ်ခါတူကမခံနိုင်တဲ့လူကနေပြီးတော့သူ့ရှင်သူလိုပြောရသလားဆိုပြီးခါတော့မခံနိုင်လို့သူ့ကိုယ်ကျန်ရလောက်ပါရနော်အဲရှင်သူလိုပြုတဲ့လူလို့ထင်လဲအဲသူလိုရှင်သူလိုပြုတဲ့လူကတော့အခန်းကြီးလို့ပြောသွားတာဟုတ်တယ်သူကကိုယ်ကိုပြန်ပြီးရန်လောက်ပါရနော်အဲ့လိုကိုတည်တယ်လို့မျက်နှာနေထားကိုလည်းမှချိုးပြတယ်ဆိုရင်လည်းပဲအမေဒီလိုချိုးပြိုကြီးတော့တို့မလို့ချင်ပါဘူးဆိုပြီးတော့လည်းပဲသူ့လည်းပဲပြစ်ပယ်ကြမှာမဟုတ်လားအဲ့ဒါဆိုတော့လူကဘယ်လိုဖြစ်လာလဲဆိုတော့လူတွေထဲတော့ပေါင်းနေရတယ်ပေါင်းနေပြီလို့လည်းကိုရဲ့ပုံကမပါဘူးလို့ဆိုရှင်အဲ့လူတွေကလည်းကို့ပေါ်ပါပုံမပါတဲ့လူတယောက်အမြင်နဲ့ပဲချိုးပြီးတော့နေတဲ့ခါကျတော့သူ့တဲ့ကိုတည်းကမိတ်ဆွေမရှိဘူးတော့ချင်တော့မိတ်ဆွေမဖြစ်ဘူးလို့ဆိုလို့ချင်တယ်အဲကိုမကြီးနိုင်မှာကိုတစ်ချင်တယ်လို့ဖြစ်ဆိုခံရတာဗျာနော်အဲ့လိုဆိုရင်အဲ့လိုလူငြိမ်းချမ်းပါလားဗျာနော်ငြိမ်းချမ်းဘူးအဲ့လိုမငြိမ်းချမ်းတဲ့လူမဖြစ်အောင်ဆိုရှင်ကိုကိုကိုစိတ်ကိုပြုပြင်ပြီးတော့နေကြဟာဗျာနော်စိတ်ကိုပြုပြင်ပြီးကိုကိုကိုနေတယ်လို့ကိုဝေးထားတဲ့ကလေးတွေကိုတက်ဆက်တဲ့ကလေးတွေအဲ့ဒါတွေလည်းပဲတကယ်ဆိုကိုကနေပြီးတော့ရှိနေတယ်လို့ကိုတို့လည်းပဲပြုပြင်ပေးနေရမှာဗျာနော်ဒါမှကိုယ်ကိုယ်လည်းညှိချနေမယ်။ကိုနဲ့ဆက်တဲ့ကလေးလေးတွေလည်းပဲတို့ဘဝမှာညှိချနေမယ်။ဟုတ်နော်။အဲ့လိုညှိချနေမှတို့တွေဟာပျော်ပျော်မွေ့မွေ့နဲ့ချမ်းချမ်းမြေ့မြေ့နဲ့အသက်ရှင်သွားကြမှာမဟုတ်လား။အဲ့လိုမဟုတ်လို့ရှင်ကတော့တိတ်ပျော်ပျော်မွေ့မွေ့နဲ့ချမ်းချမ်းမြေ့မြေ့နဲ့အသက်ရှင်ရဖို့အတွက်ဆက်တတ်ဘူးလို့တို့ပြောကြတယ်နော်။အဲ့လိုဖြစ်တဲ့အတွက်တန်းနေတဲ့ပြားစီကိုကိုကိုမျက်နှာအနေထားတွေကိုလည်းဘာအနေထားတွေအဲ့တော့ဒီကံပြောဆိုနေတာတွေအပြုမူနေတာတွေမှန်းနေဖို့ရအချို့မှန်းနေကိုပြောလို့ရနော်မှန်းနေမှအဲ့ဒီအရာမလွန်ခဲ့မှလွန်ခဲ့လိုက်တစ်ခါတော့လွန်ခဲ့လိုက်ရဲ့အဲ့ဒီတစ်ခါတော့လွန်ခဲ့တာမှမြည်ပြီးတော့သူ့ဒီမှာအဲ့ဒီအကြီးချက်လွန်ခဲ့တဲ့အကြီးချက်ဖြစ်သွားတယ်လွန်ခဲ့တဲ့အကြီးချက်ဖြစ်သွားပြီးတော့သူလွန်ခဲ့နေရတာကိုပဲတော့ကောင်းတယ်လို့မှတ်တော့တာဗျာနော်အဲ့လိုမျိုးလို့မှတ်ပြီးလို့ဆိုရင်တော့ဒီလိုအရလူပြတ်တော့ဖြစ်သွားပြီလို့ဒီလိုပြောကြဆိုပါတော့အဲ့လိုဖြစ်သွားပြီဆိုရင်ဒီလူကြီးချမ်းဖို့မလွယ်ဘူးလို့ဒီလိုပြောရမှာပါတော့သူလိန်တတ်မှအဲသူကနေဆဲတတ်မှအောက်တတ်မှနောက်တတ်မှဟောအဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့သူကြောက်တဲ့လူနဲ့တွေ့ရင်တော့သူကရာသေးတော့တာပေါ့နော်သူကကြောက်ရတဲ့လူနဲ့တွေ့ပြီဆိုရင်လည်းသူကလည်းခါရမှာဗျာဟောဆိုကိုကြောက်ရတဲ့သူကိုကိုကကြောက်လိုက်ပါဦးသူကကိုယ်ကိုခါတယ်ဝင်လမ်းပေးပါဆိုတဲ့ပုံမျိုးနဲ့အဲ့လိုဖြစ်တယ်ဗျာအဲ့လိုမျိုးတင်တော့လူအချင်းရတော့လားလို့ပြောပြောရမယ်နော်အဲ့လိုမျိုးလို့မရှင်းရလေအောင်ကိုကိုကိုအပြောတွေလည်းမှန်းနေအောင်ဖြေကျင်ရမယ်မလွန်အောင်ပေါ့နော်ကိုကိုကိုအပြုမူတွေလည်းပဲမှန်းနေအောင်ပဲပြုမူရမယ်အဲ့သူ့ရဲ့မျက်နှာအနေထားကိုလည်းအပန်းအချိုးတွေလည်းမှန်းနေအောင်မျက်နှာအနေထားတွေကိုလည်းအပန်းအချိုးတွေကိုထူးကြရမယ်ဗျာနော်အဲ့လိုမျိုးလို့မှန်းနေအောင်ညီပဲအပြောတွေရောပြုတွေရောအနေတွေရောကြည့်ပြီးဆိုရင်ဒီကတော့အိမ်မှန်တာတွေကိုလေ့ကျင့်ထားတဲ့အတွက်သူကမှန်တဲ့လူတယောက်ဖြစ်နေလိမ့်မယ်ဗျာဖြစ်နေရင်တော့သူဘယ်လောက်သိတဲ့လူတွေနဲ့ပဲတွေ့နေရနေအတူတူနေရနေရသိတဲ့ချင်းရယ်ဒါလိုလဲဆိုရင်တော့သူကအဲ့ဒီမှန်တဲ့တတိတွေကသူ့ကိုကြည့်နေဖြစ်တဲ့အတွက်လူတွေကနေပြီးတော့အဲ့ဒီတတိတွေကိုမြင်ရတယ်ဒီတတိတွေမြင်လို့မလို့တတ္တဝါလို့ပြောရတာပေါ့နော်အမြင်ခံရတဲ့အကောင်ကိုတတ္တဝါလို့ပြောရတာပေါ့တော့ကိုယ်ကိုမှတတ္တဝါလို့ပြောရမှာမဟုတ်ဘူး။ဘာတွေကိုမှတတ္တဝါလို့ပြောရမှာမဟုတ်ဘူး။ပြည့်စိတ်တွေတို့ခြားတွေတို့ကိုမှတတ္တဝါလို့ပြောရမှာမဟုတ်ဘူး။
ဒီလူတော်မှာပဲသူ့ရဲ့တတိရှိရာအတိုင်းလူတော်မှာတည်နေတဲ့အရာဖြစ်တဲ့အတွက်အဲ့တည်နေတဲ့အရာကိုတတ္တဝါလို့ပြောရတာလူကိုယ်ပဲမွေးပေးတာတော့လူလေးတယောက်ဖြစ်နေပဲလူလေးတယောက်ဖြစ်နေမွေးပေးပေမဲ့သူကမွေးမပေးတတ်ဘူးလို့ဆိုလို့ရှိရင်တော့သူကလေးလေးချစ်ရလဲချစ်တယ်လို့ဘိုးလေးလည်းမုန်းတယ်လို့ဘိုးတော်လည်းမုန်းတယ်လို့ဆက်ဆံလိုက်တယ်ချစ်တော်လည်းချစ်တယ်လို့ဆက်ဆံလိုက်တယ်ဆိုတဲ့အခါကျတော့အော်ဒါရီကတကယ်သူ့ဘယ်လိုမှတော့ဖြစ်စေဘူးလို့ပြောကြတော့အဲ့သူ့မွေးတဲ့အတိုင်းလူလေးစစ်စစ်မဖြစ်ဘူးတတ္တဝါပဲဖြစ်တာလို့ပြောကြတော့နော်အဲ့တို့လူတွေလည်းအလုံးလူလိုပါပဲရုပ်မိဒုဖဆွတဲ့သူတွေကလည်းပဲတော်စလိုလေးပဲသူ့ကိုမွေးထားတာတော်စလိုလေးပဲမွေးထားတယ်လည်းကြာသူလည်းပဲတော်စလိုတဲ့နေလာရဲကနေပြီးတော့ဟုတ်တော့သူ့ကိုကြားတဲ့အခါကျတော့သူ့မပြုတ်ပြတတ်ဘူးဆိုလို့ချက်သူလည်းတတ္တဝါဖြစ်နေတာပဲလို့ပြောပါဗျာနော်အဲကြောက်စရာတတဝါလားအစတတစီတတဝါလို့ပြောရမှာပေါ့နော်ဘာမဟုတ်လည်းပဲတရေတတဝါလားဟောဒီလိုလည်းပြောရမှာတရေဆိုတာလဲတကယ်တော့အပြည့်အဝတရေကြီးတကောင်းမှမရှိဘူးတစီလည်းတကောင်းမှမရှိဘူးဒါပေမဲ့လူတွေကြောက်ကြတဲ့အတွက်တစီတွေလည်းပြင်းကြတယ်တရေတွေလည်းပြင်းကြတယ်တကယ်ကျတော့သူကြောက်လို့မြင်တာကြောက်လို့မြင်တာဘာမြင်လဲဆိုလူရဲ့အရှိန်တွေကကြောက်စရာတွေအဲလူရဲ့ရှိန်နဲ့ကြောက်ကြရတယ်ဆိုရင်တရေကြောက်ပါ ਈ တစီလည်းကြောက်ပါ ਈ ဒါပေမဲ့တော့ဒီတဲကုန်းဆိုတဲ့ဘုရားကဝန်ပြင်တော့တဲတော်ဆိုတဲ့ရက်ကသူကြောက်ပြောတယ်သူ့ဖေကတဲ့အမတ်လုတာတဲ့ပထမဆုံးလွတ်လပ်ရေးပွဲပမာပြည်တာအမတ်လုတော့တခြားဒီဓမြဖြစ်တဲ့အမတ်ကြီးကနေပြီးတော့အဲသူကဓမြဓမြသူကအမတ်လုချက်တာအဲ့လိုတဲ့အခါကျတော့အဲ့ဒီသူ့ကိုစပ်လိုက်စပ်လိုက်တော့သူကငယ်ငယ်ရှိတယ်သူ၁၀နှစ်လောက်ရှိတယ်သူ၁၀နှစ်လောက်ဘယ်နဲ့မှစပ်ပြလိုက်တဲ့အခါကျတော့သူကနေပြီးတော့အဲ့ဒီသူ့ခေတ်တတ်တဲ့သူကိုပြန်ပြီးတော့စပ်မှာပဲလို့အဲ့ဒီတရားကြီးရပေါ့နော်တရားအမတ်ကြီးရပါပဲအဲ့ဒီတရားအမတ်ကြီးကနေပြီးတော့သူ့လည်းလိုက်ရှာအဲ့ရှာသူကြောက်နေရတာပဲတကယ်တော့သူတစီကြောက်တတ်ပါတယ်တရေလေကြောက်တတ်ပါတယ်တစီတရေလေကြောက်တတ်ပြီပဲသူကတခါတစီတရေလေကြောက်ရတာတဲ့သူ့လန်တတ်မဲ့အဲ့ဒီအမကြီးကိုကြောက်ရတာဖြစ်တဲ့အတွက်အဲ့ဒီမဲဟုတ်ဟိုတခါတလေဆိုလို့ရှိရင်တခါအောက်သွားရတယ်ဘယ်လုံးတရားကြီးလဲအောက်ထဲသွားရတယ်ဘုံအိတ်တာပေါ့နော်တခါတရေကုန်းသွားရတယ်လို့ပြောတယ်ဆိုလိုတာကတော့တကယ်တစီတို့တရေတို့ဆိုတာကြောက်ပြီပဲမလေးလူကပူကြရတယ်ဗျာတော့အလူကပူကြရတယ်တကယ်တော့အဲ့ဒီလူကတကယ်သစီဖြစ်တယ်လို့အဲ့ဒီလူကတရားဖြစ်တယ်လို့ပဲဗျာနော်အဲ့ကြောင့်မလို့တတ်တဲ့စပြားချီသူ့ရဲ့ဒီပုံမှန်နေဖို့ရတတ်တော့အတော်လိုတယ်ပုံမှန်နေဖို့အတော်လိုရဆိုပုံမှန်နေဖို့ဘာလိုရလဲလို့မေးလို့ရှိရင်ကိုယ့်ကိုယ်နံပါတ်1ကိုယူတယ်ကိုယ့်ကိုယ်နဲ့ဆက်လျင်းလို့မလွဲဖို့လိုတယ်ကိုယ့်ကိုယ်နဲ့ဆက်လျင်းလို့မလွဲဖို့လိုတယ်ဆိုတာငါမေးပိုက်သေးဟိုအဟုတ်ဘဝနေလာခဲ့တာလို့တဲ့တို့ပမာရီဆိုတိတိချာတာနော်ဟုတ်ဘဝနေပြီးတော့လာခဲ့တာလို့ဆိုကိုတိလို့လာလို့ကိုလည်းတိတာမဟုတ်ဘူးကိုလည်းတိတာမဟုတ်ဘဲတဲ့တို့ဘေးလေးဖေးလေးကိုရီဖားလေးမိတ်လေးဆွေလေးကနေပြီးတော့လည်းပဲမင်းနောက်ဘဝလာခဲ့တာလို့ပြောတော့ကိုမိတ်ပဲတဲ့ကိုကိုဘယ်လိုလာတာလဲဟုတ်နော်ဘာနဲ့လာတာတဲ့လဲဘာနဲ့လာတာလို့လည်းမသိဘူးဘယ်လိုလာတာလည်းမသိဘူးအဲတို့ဘုရားကပြန်ပြောခဲ့ကြလားအဲ့လိုပြောခဲ့တာဆိုတို့ဘုရားကလည်းအဲ့လိုပြောခဲ့တယ်တို့ဘုရားကဘယ်လိုပြောလဲဆိုတော့လူဟာဘယ်အနေဖြစ်တာတုံးလို့ဘုရားကပြောတယ်ဒီဘုရားကတော့ပေါ့နော်ပြီးတဲ့အခါကျဘုရားကလူဟာတဲ့အချက်သုံးချက်နဲ့ဖြစ်တာတဲ့အဘယ်ချက်တွေနဲ့ဖြစ်တာလို့ဆိုတော့အမေရဲ့ဥဒ္ဓသွေးတဲ့အဖေရဲ့သုတ်သွေးတဲ့အဲ့ဒီနှစ်ခုရောစတာဒီလိုဖြစ်တာတဲ့အမေရဲ့သွေးရတစ်မျိုးအဖေရဲ့သွေးရတစ်မျိုးအဲ့ဒီနှစ်ခုကိုရောစတာကရောစရလည်းအဲ့ဒီနှစ်ခုကဘာမှမဖြစ်ဘူးအဲ့ဒီနှစ်ခုရောစလိုက်တဲ့အခါမှာမှဒါလူထွေးတာလေကပရိသေစပြီးဖြစ်လာတာလို့သူကအဲ့လိုပြောတာသူဘုရားဝါဒတွေတရားဝါဒတော့ကြားဘူးပဲမထင်ဘူးညာကေစာနဲ့ပြီးတဲ့ဘာတော့အတိအကျပါတယ်ဘုရားပြောခဲ့တယ်ဟောအဲ့ဘုရားပြောခဲ့တဲ့ဟာတွေကလည်းပဲဘလို့ဘာကိုဟုတ်တာရောမဟုတ်တာရောတို့ပြည့်တ်ကိုတောင်းအောင်မပြုတ်ဘူးလို့ပြောကြဆိုတော့တို့ခေါင်းကြီးတွေဘယ်လိုပြောလို့လဲလူပဲလာတော့ဆိုတော့ဘဝလာမှာပေါ့တယ်ဟောပြောတာဟောဘဝတည်တယ်တည်တဲ့အခါကျတော့
哎，对，比如俺在干客了，哎，俺在客了都养了，俺在吃了饭了，就是嘞，俺在没地方去养了，人家说俺在吃了饭参加的，人家是比谁看到，在这饭来嘞，人家是比谁，中国人嘛，人家是挺细的，一跑来嘛，人家是不修啦，细的，人家是细路的，一跑来那个大米出来米大包呢，当饭出来饭大包呢。哎，人家是比谁呢？老太啊，好着了呢。哎，人家是比谁呢？老太是了，人家是比谁是啊？把俺们比啊，俺们好着呢。你再跑着嘛，人家是比谁？人家是比谁比什么事嘞？人家是比谁比啊？比啊？是。这个呢，人家是比谁是上街的比谁？好着呢，都细了细呢。不老细了细的来了噻，别人没了。哎，跑来呢，这个表来的是我那个。连续比较乱吧，难乱吧，难乱到后头个，这把这个下方心里的美丽的脾气皮吧，跟你的脾气皮吧，哦，哎呀，你加了呀，喏，哎，你咱连续比几多了加了呀，喏，连续比几了，面面多少面那一两都标个水，美丽的到那到老西啊，你老个是那不，他们说的连续比几啊，连连多久的，好不咯，连续啊，连你不了连。咱们呢出来，我咱们呢出来个，苏家湾路改的呀，不愿的呀嘛。你两只比鸡叫过来出去，第二个楼内来的呢不要的，要的呢，我你他不包，第二内来的，两只碰来的，两只比鸡可能我内比碰来的水呗，另外呢不买要的，哦，一路出来个家伙，第二楼啊，多弄几杯的拿来就去了。端着这三个我买的东西到桥口端来的。一路比达那水呢一路比达东边端来的。这三个呢这三个是屁屁水啊这三个屁水啊这三个屁水啊屁屁水那些个一路来的水这三个都端来的是的。哎这三个那个屁屁水一路比达东边端来的呢。哎买那水呢买的东西到桥口端来的就表现了这是老娘。都来来嘛了喏，不撇一下嘛，脾气这里呀的呀嘞，都得都得来了，来来他了不要了，我喏，哎呦，再有没有路多拉的你的呀？我八路不要的了，谁不要？谁是那八路不要的？谁是那八是那车？谁是那是那路也那地方三姐啊？路不八路那地方？不呢，这大概我买的东西到操场弄了。我奶奶出来呀，你这三姐他们去了，我就不要忙活了。我看见我了，哎，路段奶奶出来，连这边去了，连没去大伯呢？你连这边连没？哎，那我爸就不要了，他我再路不要了。如果来嘛，我那个，我那个你听他的，别的那路的、粗的、大的、对的，都啥的，他路路开他，都别进来。都欧到那水泥地里，欧到个面积也到哪里嘛？哎，都欧到那都面积呢？车队他那叫出来下来个车队哈，哎，那叫不老些早起起来个，那叫阿边忙早起起来嘞。你后天嘛来呗，哎，太没好，这个家伙都来呗，伢子有的去打工呢，你我这个他给的吧呢？伢子哎，走哪了呗？要紧呐？都我带出来都在，我都我带路标了，阿路出来哦，啊，不啊，不会变来个，阿然喏，那个我都在西你的也在西你啊，我，哎，都在西门的道也对他，我，哦，对的是啊，带出来路标了不啦？这个回来我不晓得对不起了啊，变价大了，我喏，以后那样的爸爸都没有出息，哦，但是呢，带出来路标不留回来喏。啊，我们现在也破坏了压地了啦，压了，压了。哎，那时候他地段破地段了，这家子的，我偏心你呢，追到哎，把我追来，我追来，我他他他的，哎，把我追来，追到他开的把我后面那里追呢，那他他会么？哎，路，不如他了，路把那出来了呗，他开了，他特的是西路不一样，好不咯？第二那出来过来过个。你那是八万的，中国那个那是西方没地啊！要开开我那是在斗地，
ဘယ်တော့မှလက်စစ်ကမလိုက်ပါဘူးညာတော့လူသာလက်စစ်နဲ့တို့ကြည့်ပါလားကိုယ်တော့ထုံနေဆိုမြည်နေဆိုလိုက်ပါလားကောတို့တော့လက်စစ်ရှိလို့ပေါ့တော့လက်စစ်မရှိတဲ့ဟာကိုလက်စစ်နဲ့တို့ကြည့်ဘာမှမဖြစ်ဘူးလက်စစ်ရှိတဲ့ဟာကိုလို့ကလက်စစ်ဖြစ်တာသူ့ကိုကလက်စစ်ရှိတယ်လက်စစ်ရှိနေတယ်ဆိုတာလက်ကိုလက်စစ်ဘယ်လောက်ပေးရမလဲအတဲကိုဘယ်လောက်ပေးရမလဲနှလုံးကိုဘယ်လောက်ပေးရမလဲဟာသွားလာနေတာမြင်တာမြဲသွားလာနေလို့လို့ဒါကိုအသက်ရှင်နေတယ်လို့ပြောတာတို့နောက်ကလာပြက်သွားပြီလို့ဆိုလို့ရှိရင်လက်စစ်မရှိတော့ဘူးလက်စစ်မရှိတော့ရင်တို့လည်းသေးပြီဒါဆိုတော့လို့အဲ့လိုပြောရမှာပေါ့နော်အဲ့တော့တို့အသက်ဆက်လို့ရပါမလားဗျာနော်တို့ဘာပြင်ပါနေတဲ့သူတိုင်းနေတဲ့သူတိုင်းဟာအသက်ဆက်သွားပြီနဲ့မပြောရဘူးလားနေတဲ့သူတိုင်းဘိုးဘအသက်ဆက်တယ်လို့ပြောအသက်ဆက်တယ်ဆိုတာသူဘုရားမေးတယ်ရသော်ဗျာတဲ့တကယ်တော့ဒီကိုယ်ကာယကြီးတဲ့အဲ့ဒီအသက်ဆိုတာကအတူတူလားဗျာလို့ဆိုပေးတယ်အာဒီကိုယ်ကာယကြီးတဲ့ဒီအသက်ဆိုတာကအတူတူလို့ဆိုတဲ့စကားမျိုးငါမပြောပါဘူးတဲ့ပြန်ပြောလာရနော်ဒါလို့ဆိုရင်ဒီကိုယ်ကာယကြီးနဲ့အဲ့ဒီအသက်ဆိုတာကတခြားကြည့်လားဗျာလို့ပြောအတူတူမဟုတ်ရင်တခြားကြည့်လို့ပြောရစရာပေါ့နော်တခြားကြည့်လားဗျာလို့ဆိုတော့ဒီကိုယ်ကာယကြီးနဲ့အဲ့ဒီအသက်ကလည်းတခြားကြည့်လို့ဆိုတာလည်းငါမပြောပါဘူးလို့ဟောဒီလိုပြောတာဗျာနော်အဲဘုန်းတော်ဗျာတော့အသက်နဲ့ဒီကိုယ်ကြီးကအတူတူလည်းမပြောဘူးတခြားကြည့်လို့လည်းမပြောဘူးရနော်အဲအဲ့လိုဆိုတဲ့အခါကျတော့တခြားကိုယ်ကဒုဒ္ဒရာဒီအသက်ဆိုတာလည်းမကြည့်ကြဘူးတော့အဲ့လိုမကြည့်ကြတဲ့အခါကျတော့လည်းပါကြတာတွေကတော့ပြည့်လို့ပေါ့အဲ့တော့တို့ကနေပြီးတော့အဲ့လိုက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 ိုမကြည့်ဘူးကိုနားမလည်ဘူးအဲ့လိုနားမလည်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ကိုချင်တာကိုကိုလုံးကြတာကိုမြင်တာကိုကိုအားကြကြတာလို့ဒီလိုပြောကြဆိုတော့အဲ့တော့ဘာမှတိတ်ကြီးကိုပဲကိုကိုကိုအဲ့လိုမလုံးကြနဲ့ဟုတ်တော့ဘာလုံးကြမှာလို့ဆိုတော့ငါတို့ကလူပဲလူဆိုတာဟာသမင်းစားနေရတယ်အဝတ်တို့ဘာလို့လဲလို့ချော်ဝတ်နေရတယ်အိမ်တို့ຢာတို့အိမ်ຢာတို့ဘာလို့ခါလဲပဲအဲပြည့်စုံထားထားတယ်အိမ်တို့ຢာတို့အိမ်ຢာတို့ခါရပြည့်စုံမရှိဘူးလို့ဆိုလို့ရှိရင်ရှင်နေလဲလာကျင်လာမှာပေါ့အဲဒီတိုင်းကင်းနေလဲလာကျင်လာမှာပေါ့မွေလဲလာကျင်လာမှာပေါ့ကိုအိမ်ပြောနေလို့ဆိုဘာကြည့်တာမဟုတ်တာဆယ်ကြအော်အဲ့ဒါဖြစ်တော့အန်တရရှိတာပေါ့တော့ဒါကြောင့်အဲ့လိုအန်တရမရှိအောင်ဆိုအိမ်တို့ຢာတို့ကိုအာလုံးလုံးချောချောကလေး၆ကြိမ်ပြီးတော့နေကြရတာနော်ဝတ်တွေပါတယ်လဲဒီတိုင်းပဲဝတ်တွေပါတယ်မိုးရဘူးဆိုရင်အဲအပူတွေလည်းတွေ့လဲအပူရှက်ပါပေါ့အေးတွေလည်းတွေ့လဲအေးတွေပတ်ပါပေါ့ဟုတ်တော့လားနော်အဲ့လိုချင်းနေရင်နေအဲရှိရရက်ဒေသဆိုလဲချင်းနေရင်နေကြိုက်တာခံရမှာပေါ့အဲ့လိုမျိုးလိုချင်းနေရင်နေကြိုက်တာလည်းမခံရအောင်အပူလေးချက်တာလည်းမခံရအောင်အေးလေးပတ်တာလည်းမခံရအောင်ကိုယ့်ရဲ့ရှက်ကြောက်ကြီးနေတယ်ပဲပေါ်ပြန်ပြီးတော့နေလို့စိတ်ထပြီလို့ဆိုလို့ရှိရဲ့အဲ့လိုစိတ်ထတာကဘာပြီးပြီးကြလားဟောသူများတွေကလည်းပဲကိုယ့်ဘောမှာပေါ်ပြန်ကြတာရှိမှာပေါ့နော်အဲ့လိုမျိုးလိုမဖြစ်ရလေအောင်ဆိုပြီးကြလားဒီအကြီးကြီးစိတ်တွေလည်းပဲဘလို့မထားရလေအောင်ကိုကိုစီကိုကိုပြင်ပေးကြလားဟောအဝတ်တွေကိုကြရတာနော်အဲ့လိုဆိုတော့လူဟာအဝတ်ဝတ်ဓာတ်ကြီးအစားစားဓာတ်ကြီးဒီအိအရာတရားအနေဆိုင်နေအလုပ်ကြရတာနောက်တစ်ခါမကြပါလို့ရှိရင်တောက်ကြတဲ့ဆေးဝါးတွေပြီးဝဲကြတာဒီအဲ့ဒါကဘာလဲလို့မေးလို့ရှိရင်ကိုလုံးလုံးထိုင်အောင်လုပ်ကိုအသက်ရှောင်လုပ်ပါတော့နော်အဲ့ကိုလုံးလုံးနိုင်တော့ဘာဖြစ်လဲလုံးလုံးနိုင်ရင်လုံးအားကားဖြစ်နေရရတာပေါ့ကို့အလုတ်ကိုကြောင်းလိုက်တာကြောင်းလိုက်တော့အလုတ်ခိုင်းပဲလူရဲ့အဲပေးတဲ့လုံးအားကားကိုဝရတာပေါ့ဆိုအဲ့လိုလုံးအားကားရပြီလို့ဆိုတဲ့အခါကျတော့အဲ့ဒီလုံးအားကားတဲ့သမင်းစားမဲ့အဟိုးဟိုးမဲ့ကို့လွတ်အပ်တာလေးတွေကိုဖြည့်ဆည်းပြီးတော့ကို့ဘုဘဝေးပြီးကြတာပေါ့တော့အဲ့လိုမျိုးလိုလုံးနိုင်ဖို့ရတဲ့ဖြစ်ရင်အလုတ်ကိုပြန်လို့ရပါဗျာနော်အလုတ်ပြန်လို့ရပါလို့ဆိုတော့ဖြည့်ရမကောင်းတော့လေတော်တော်ဆိုးတယ်ကဥပမာတို့ပဲအသားတို့ရဲ့အဖေတို့ငယ်ငယ်တော့ဆိုရှင်လုံးလုံးကြတာဟာသူတို့လုံးလုံးတာရဲ့ရတဲ့လက္ခဏာကမင်းဆိုင်ပါရောက်တဲ့သမီးကိုစားမယ်ဆိုတော့ဗျသူတယောက်တည်းကို9ရက်စားတော့ပဲရတယ်ပြောတယ်ကြာ9ရက်စားလို့သူမင်းဆယ်နှစ်စားတော့ပေါ့တော့သူမင်းဆယ်နှစ်စားတော့အဲပိုက်ဆံမယ်
ဒီလုလုကတည်းပေးတယ်နေတာပြည်နယ်ဆယ်ပါတယ်ပြည်စလို့ဖြစ်တော့ဒီလူတွေရတော့ဖြစ်တယ်ဘယ်လိုလုပ်ပြီးတော့လူလုပ်လို့ရတော့ပါလဲပေါ့နော်160ငါးချက်တော့ရသေးတယ်160ငါးချက်ကလည်းသာလို့ချီလို့ပါတယ်ဆိုတော့တော့ဘာရတော့တာဟုတ်ဘူးဗျာဦးရနော်ပြောပြတယ်အဲ့လိုကတော့တွက်ကြည့်တယ်အားရစာတော့ပဲပြေးပြီးတာလားတက်လာခိုင်းတယ်ဆိုတော့အာဒီအလုပ်ရှင်လဲလုပ်ရှင်ကတော့သိုးရပေါ့နော်အဲ့လိုကတော့ဟိုဦးနေဝင်အစိုးရပေါ့နော်သူတို့ကဘာလို့ဆိုတော့ဖားဆလာသိုးရဆာတော့ဆိုရှယ်လစ်သိုးရဆာအလုပ်ကိုဘယ်လိုပိုင်တာလဲဆိုရတော့ဆိုရှယ်လစ်ကပိုင်တာဟုတ်သူတို့ပိုင်တာဆိုတဲ့ကြာသူတို့ပိုင်တဲ့အလုပ်ရုံကိုအလုပ်လုပ်ကြတဲ့သူတွေကိုဒီသူတွေစားလောက်သုံးလောက်ဝုလောက်နေလောက်ပြေတော့မှာပေါ့နော်ဘာသူတို့ဆိုတာသူတို့လည်းပြီးရပါဘူးသူတို့ကသားတွေဗျာတွေရှိသေးတယ်အဲအဲ့ဒီသားတွေဗျာတွေရောသူရောအလုပ်လုပ်တာသူဆိုလို့ရှိရင်သားဗျာတွေပါစားလောက်အောင်သုံးလောက်အောင်အခါတည်းပြေးရပါမို့လားအလုပ်ရှင်ကလည်းပဲအလုပ်သမားကိုစားလောက်သုံးလောက်မပေးဘူးအဲ့တော့အလုပ်သမားကလည်းပဲလုပ်ရှင်ကိုလုံးလုံးပေးတော့လုံးလုံးမပေးဘူးတမကပဲနဲ့အဲ့ဒီတည်းကပစ္စည်းအစိတ်ပိုက်တွေကိုတခါတည်းအဲတို့ဟုတ်ခါယူပြီးတော့အပြည့်ဘက်ကိုထုတ်ရောဟောလုံးကြရတာမဟုတ်လားတဲ့ဒါကြီးဆိုလူတွေကိုလိမ္မာအောင်လုပ်တာလားမလိမ္မာအောင်လုပ်တာလားဆိုတော့မချရှားဘူးလားတော့အဲ့ဒီတော့လည်းလူတွေပဲဖြောက်ပတ်တော့ပါလေလို့ပြောရပါတော့တကယ်ကတော့လူတဲ့အလုပ်ကိုဒါဆက်ချက်ပြီးတော့ပြကြလို့ဟိုကပြောနေတာတော့ဒီစကားလူတဲ့အလုပ်ဆက်ချက်ပြီးပြကြလို့ဆိုတာအလုပ်မပြေမှုရတာဟုတ်ပါတော့ဥပမာတို့အဲတပီးနဲ့ဒီသားနဲ့အဲ့လေမရဆိုပြီးတော့နေတယ်နော်မင်းများဆိုပြီးနေပြီးတော့အာငါကတော့ဘာမှတိတ်လို့ဘူးမလို့ပါဘူးဆိုပြီးတော့ဒါလည်းပြောသူကြီးလုပ်တဲ့သူကဘာမှမလုပ်ခဲနေလို့လည်းမဖြစ်ဘူးမြူသားလုပ်တဲ့လူကလည်းပဲအာငါလုပ်ချင်ရှာတော့လုပ်ရပါပဲဘယ်လို့ရခဲ့ရခဲ့ရအောင်တော့လုပ်ရပါပဲလို့ပြောတာမျိုးလို့ဒါပြောလို့လည်းလုပ်ဖို့မဟုတ်ဘူးလို့ပြောပြောကြတယ်နော်သူရက်တည်ဖြစ်မှာဘောလို့ပြောရပါတော့နော်ဒါပဲဖြစ်နေနေကိုကတော့လုံးလုံးပဲဘယ်ကိုလုံးတာဟာကိုစားတော့ရပါတော့ရကိုရပါအော်အဲ့ဒီလိုပေါ့တော့ဒီလောက်ကပြရဘူးဆိုလို့ရှိရင်ရတဲ့အလုပ်ကိုပဲရှာပြီးတော့လုပ်ပဲအသေးဆုံးသွားနေပြီးတော့အဲလမ်းမကြီးပေါ်သွားပြီးတကယ်လားအားလေးနဲ့ဈေးတိုက်ခင်းပြီးတော့သို့မကြည့်ရရောင်းမယ်ဗျာတော့အလုပ်ကတော့ဒါပါပဲအလုပ်ဆိုတာရှားလဲရှားတာမဟုတ်ဘူးလို့ပြောကြတော့ကိုလို့ချင်တာမျိုးမရှိရင်တော့လေလှုပ်ရှားတယ်လို့ပြောရတာပေါ့တော့ဘယ်လှုပ်တဲ့အရာကလှုပ်ရှားကိုရှားပြရဘူးလို့ပြောကြတော့သားတော်ကတော့ရလို့ရပါပဲအဲအဲ့လိုဖြစ်တဲ့အတွက်တကယ်တော့အလုပ်ကတော့လုပ်ကိုလုပ်ရပဲလို့ဒီလိုဆိုတာတော့အဲ့လိုမျိုးလို့အလုပ်လုပ်တာမပြတ်အောင်ပြဆိုလို့ရှိရင်ဘဝမှန်းနေကိုလိုတယ်လူမှန်တယောက်ဖြစ်နေကိုလိုတယ်နော်လူမှန်တယောက်ဖြစ်တယ်ဆိုတာပျော်စရာတော့လည်းသိမလိုက်ပါနဲ့ပျော်စရာဆိုတာလည်းဘာမှမဟုတ်ပါဘူးလို့ပြောကြတော့အဲအဲ့လိုမျိုးလို့ပဲကိုကနေပြီးတော့တောက်တာလေးစားတာလေးတော့လည်းမလိုက်ပါနဲ့ဟုတ်တော့တောက်တာတွေစားတာတွေတော့လည်းရင်လည်းဘာမှမဟုတ်လူပြက်စီတာပဲဖြစ်မှာပဲတော့တော့လောက်တာတွေစားတာတွေမလုပ်ပါနဲ့တောက်တာတွေစားတာတွေလုပ်တယ်ဆိုတာနိုင်ကြီးနိုင်နိုင်ပြီပဲရှုပ်ကျင်လည်းပဲရှုပ်နေတာပဲမဟုတ်လားတောက်တာစားတာကိုနိုင်အနိုင်ယူတာဟာတကယ်ကျတော့အချောင်းအနိုင်ယူတာပဲတော့အဲအချောင်းအနိုင်ယူခြင်းနဲ့လူဟာရှုပ်တာနဲ့တိုးပြီလို့ဖြစ်တော့အချောင်းရှုပ်တာကြီးဖြစ်သွားပါမယ်မဟုတ်လားချောင်းရှုပ်ပေးရတာကြီးဖြစ်သွားအဲ့တော့လောင်းလောင်းမနာလေးစားတာတွေကလူရဲ့လမ်းကြောင်းမဟုတ်ဘူးလို့ပြောကြတော့တော့တော့တောက်တာလေးစားတာတွေလည်းလူရဲ့လမ်းကြောင်းမဟုတ်ဘူးလူတွေရဲ့အလုပ်တွေနဲ့ဆက်လျက်ပြီးတော့ဆက်ဆံတဲ့အခါမှာအမှန်ကန်တဲ့လားဆက်ဆံပါမှန်ကန်တဲ့ဆက်ဆံရင်ကိုယ်နဲ့ဆက်ဆံရတဲ့သူတွေကကိုယ့်အပေါ်မှာတကယ်ကိုယုံစားပြီးကြလားအလေးနဲ့ထားကြပါပါလို့ပြောပါပါတော့အဲ့လိုဖြစ်ခဲ့ရင်လူဟာတကယ်ကိုဘယ်တော့မှစိတ်မချရဲပဲနဲ့နေလိမ့်မယ်လို့ပြောရမယ်တော့တကယ်လို့မှာကိုကတခုကိုလွန်ကျူးမိရင်တော့အဲ့လွန်ကျူးမိတာကိုဖြစ်ပါပြီကိုဖြစ်သွားပြီဆိုရင်အဲ့ဒီဖြစ်သွားတဲ့ဘယ်တော့ဆက်ဖြစ်သွားတဲ့ကိုပြန်တက်လို့မရအတက်နိုင်တက်ရတော့မှမသိဘူးဘယ်လိုတက်ရမလဲလို့လည်းမတက်တတ်ကြဘူးလူတိုင်းလူတိုင်းပဲဒါအဲ့လိုမတက်တတ်ရကနေပြီးတော့လူတွေလည်းပဲတလောကလုံးကြီးချိုးနေတာလို့ပြောကြတော့တော့ဟိုတို့ဘုရားလက်ထက်ကအင်္ဂုလိမာလာဆိုတာရှိခဲ့ခုတယ်အင်္ဂုလိမာလာကိုသူ့ရဲ့ဆရာလုပ်တဲ့သူကနေပြီးတော့သူ့ကိုအတုံးပြဘူးလို့ထင်ပြီးကြတာသူ့ကိုကြောက်ချတာပေါ့အတုံးပြဘူးလို့ထင်တာကတော့ဒီကလေးကစိတ်တော်တယ်သ
ူသူ့ရဲ့တပည့်တဲ့ကလေးကစိတ်တော်တဲ့အတွက်သူသမီးတဲ့ဘေးစားဖို့အထူးရည်ရွယ်ထားတယ်။ရည်ရွယ်ထားတဲ့အခါကျတော့သူ့ရဲ့တပည့်လောင်းကလေးပဲဆိုတဲ့သဘောမျိုးနဲ့အဖေပါလေးလည်းပြီးကြတာပေါ့နော်။အဲသူဘိမ့်ပါလုတဲ့သူကအဲ့ဒီဘဝခကြီးရဲ့ဘိမ့်ပါလုတဲ့သူကသူ့ကိုသူ့ရည်ပြေးတာပေါ့နော်။သူ့ရည်ပြေးတော့ဘဝခကြီးအချင်းလဲတယ်။အဲဇာဘိမ့်ပါကသတ်တပည့်တော်ကျင်တဲ့ကလေးတဲ့များဖားနေလေပြီလားလို့ဆိုတော့သူ့ပတ်ထုတ်ချင်မို့လို့ခါတဲ့အပြင်ဘက်ကိုဗျာဒိတ်ချေချာတခုဖြစ်တယ်။ဗျာဒိတ်တဲ့ဗျာဒိတ်တော်ဖြစ်ပါလိမ့်ပါလေ။အဲ့လိုမျိုးလို့ခွေးရည်လောက်ပေါ်ရတဲ့ခုလူတွေတတ်ခိုက်တာတော့လူတွေရဲ့လက်ညှိုးတစ်ထောင်ပူကြွားလိုက်ဆိုင်လို့ဆိုတော့လက်ညှိုးတစ်ထောင်ဖြတ်ခါရရင်လူတွေတတ်တတ်ပြီးတော့ယူရတော့မှာပေါ့စိတ်ပိုက်သွားတယ်လို့ပြောကြတယ်နော်စိတ်ပိုက်သွားဘယ်တော့မှသူ့ကိုသူ့အဲ့ဒီအပိုက်ကနေပြီးတော့မဖြေနိုင်ဘယ်တော့မှသူ့အဲ့ဒီအပိုက်ကနေမဖြေနိုင်ဘူးလို့ဆိုတော့ဗျာနေပြီးတော့သူ့ပိုက်ပြေအောင်တဲ့စကားလေးတစ်လုံးပြောလိုက်တယ်ไอ้ดิราลีตะลุงอ่ะแหละเว้ยแต่ถ้าตัวแหละน้าถอดตัดได้อนิจาရှိတယ်ตัวแหละပြောတတ်ได้อนิจาရှိတယ်ဆိုတဲ့အခါကျတော့တခါလဲဆိုယုံသွားတော့အဲ့ဒါပါလဲလို့ဆိုလို့ရှိရင်ဟိုဘုရားအင်္ဂုလိမာလာဘုရားကိုတတ်မလို့အေးရမပြေးတယ်လို့ပြောလိုက်တာပေါ့နော်ပြောလိုက်တဲ့အခါကျတော့ဘုရားတည်ပြီးတော့သူ့ဘာပြန်ပြောလိုက်လို့ဆိုတော့ငါရက်နေတာပါတဲ့တကယ်သူကရပ်ပြီးပြောတယ်အဲ့မပြေးနဲ့လို့ဆိုရပ်ပြီးခြောက်တာပေါ့နော်ရပ်ပြီးခြောက်တာဆိုတဲ့အခါကျဟာငါရပ်နေတာတဲ့ငါတော့ပြေးတယ်လို့ပြောတယ်ဒါက तू ကတော့သွားနေတာတဲ့ तू ကရပ်နေတယ်လို့ပြောတယ်ဘာဖြစ်လို့ပြောအဲ့လိုပြောလိုက်တာပါလိမ့်လို့အဲ့လိုဖြစ်သွားတာပေါ့ဗျာနော်ဘာဖြစ်လို့ပြောအဲ့လိုပြောလိုက်တာပါလိမ့်လို့ဖြစ်သွားတဲ့အခါကျ तू ကတခါပညာသင်ကြားလာခဲ့ရတဲ့သူဆိုတဲ့အခါကျတော့အဲ့ဒီပညာတွေနဲ့သူကစဉ်းစားလိုက်တဲ့အခါမှာကျတော့သူအဲ့ဒါတွေကိုစိတ်ဝင်စားသွားပြီးတော့တကျပြတ်ဖို့ရပြေးသွားတယ်။အဲ့ကျရဟန်းလည်းပြောတာပေါ့ဒီပြေးနေတာဟောရီတန်တရားလဲတာလည်းဟောဒီပြေးနေတာဘာလို့ပြောလိုက်တာကြာတော့ပြောလိုက်တဲ့အခါကျတော့အဲတန်တရားဆိုတာကတို့ကိုယ်လေးလဲတရားလားဟောပြပြေးပြီပေါ့နော်တန်တရားဆိုတာကတို့အမေတိုက်သေးလို့ဘုရားကလာခဲ့လို့ရောက်တာယနေ့ဒီသွားတဲ့အခါကျနောက်ပြီးဖြစ်တဲ့သူရဲ့ပိုက်ထဲကိုဝေစားရပါအဲ့ဒါတရားလို့ပြတော့တကောတိညာဟိတုတရားတိညာအဲ့ဒီဟိတုတရားတိညာနေပြီးတော့အဲမြဲကတရားထဲမှာပြီးနေတာလို့ကြားပြောလိုက်တော့အဲဘယ်လိုတရားထဲပြီးတာတရားထဲကိုငါလာခဲ့တာကငါတိလို့လားသူလည်းတိလို့လားအဲ့ဒါဆရာကိုပြန်မေးတယ်ကြားဆရာနေပြီးတော့တရားကိုပြောလိုက်တော့ဟုတ်တိပါသူ့ကိုယ်လည်းပါသူ့ဘဝနေပြီးတော့မထမြောက်နိုင်ပဲနဲ့လဲပြီးပြေးနေတာကြီးကိုပေါ်လွှဲသွားတဲ့ခါကျတော့အဲ့ဒီကျမှသူလည်းပဲအဲ့ဒီကနေပြီးတော့ဖက်ခတ်သွားတာအဲ့ဒါဒီလိုပါလားလူတို့ကြီးပေါ်တော့လူပိုက်ကြီးပေါ်တော့အဲ့လူတို့ကြီးလူပိုက်ကြီးဖြစ်ကြလို့သူကပညာရှိတဲ့လူဆိုတဲ့ခါကျတော့အဲ့ဒီပညာနဲ့ချီလျော်တဲ့စကားကိုပြောလိုက်တဲ့ခါမှာတော့အဲ့ဒီလူပိုက်ကြီးဖြစ်လူတို့ကြီးဖြစ်တာတည်းဒီကလားဖက်ခတ်သွားတဲ့အမိချီရောက်ခါတော့သူလည်းတော့သေးတာမှားတယ်မင်းမှားတဲ့အတွက်သင်မှားသူဖြစ်တယ်မင်းကဒီတိုင်းမဟုတ်တော့ဘူးမမှားကြကလူမဟုတ်တော့ဘူးမှားသူဖြစ်ပါဘူးအဲ့မှားသူဖြစ်သွားပါတော့ပြန်နောက်ထပ်မှားကြတွေ့လို့ရှင်ထပ်မှားခြင်းတယ်ဟုတ်သိလာဖြစ်သွားပြီဆိုကြတာအဲ့မဲ့ထပ်မှားခြင်းပြီလို့ဆိုတဲ့အခါကျမမှားခြင်းတဲ့သူလို့အဲအမှားမကျလို့ပဲမနေတတ်ဘူးဟောမကျလို့အမှားကျလို့နာကကံအဲ့ဒီအပကျူးလို့နဲ့တော့ဖြစ်တဲ့ဟာကဝိဘက်ဝိဘက်ဆိုတာသူဖြစ်နေတာလို့ပြောတာပဲအဲ့ဒီလိုမျိုးလို့အဲ့ဒီအပကျူးလို့တဲ့ဝိဘက်ဖြစ်တယ်လို့ပြောလို့ပါကျင်ပြအာယုန်နဲ့တွေ့ရဲဟောသူကနေပြီးတော့ပါကျင်တဲ့စိတ်တွေကအကျဉ်းထကြွပြီးတော့ဓာတ်တော့ကအဲ့ဒါကိလေသာဆိုပြီးတော့ကိလေသာရဲ့ကံရဲ့ဝိဘက်ရဲ့အေပတ်ဘုံကိုတန်ပြာလို့ခါပြောဆရာပြောလိုက်တာအဲ့ဒါသိဖို့ရာဘုဒ္ဓဘုရားဘာသာဟာဒီဟာကိုမသိဘူးဆိုရင်တော့ဘုဒ္ဓဘာသာကိုဖြစ်ဘူးဟုတ်တော့အဲဘုဒ္ဓဘာသာအတုပဲဖြစ်တယ်ဒီကံရဲ့ဝိဘက်ရဲ့ဣလိတာရဲ့လို့ဆိုတဲ့ဒီသုံးခုရဲ့လေပတ်တာကိုမသိဘူးကိုယ့်ကိုယ်ကလေပတ်ခံရတာပါလားလို့မသိဘူးလို့ဆိုလို့ရှိရင်ကိုယ့်ကိုယ်ကိုယ့်ကိုယ်လို့ပဲသိရတယ်ဘယ်လိုဖြစ်တရားလို့ကိုမသိဘူးအဲ့လိုမသိဘူးလို့ဆိုလို့ရှိရင်သူသားတရားကိုမသိဘူးတရားပတိရဲ့အဲ့တရားလေပတ်တာကိုပြတ်သွားအောင်ပ
ချက်တဲ့စနစ်ကိုဘယ်လိုချက်ရမလဲလို့ခါသူမသိဘူးမသိတဲ့အတွက်အဲ့တန်တရားတွေကမဆက်တတ်ဘူးလို့ဆိုတာအဲ့တော့အဲသားတို့တပည့်တို့တော့အာတတ်တတ်ပတ်တရားလေးဟောတာဆိုသူဟောတာပဲလို့ပြောကြတယ်ဆိုအဲ့တော့အဲ့လိုတတ်တတ်ပတ်တရားလေးဟောရဲဆိုတာဒါတော့လေလေကောင်းပါတော့လေပါပေါ့လေကျင်လဲလေပါပေါ့နော်တကယ်ကြတော့ကိုဘဝဟာကိုဆောက်တာကိုတည်ဆောက်တာကိုတည်ဆောက်တာဘလောက်လမ်းမှန်နဲ့တည်ဆောက်တာလဲဘလောက်လမ်းမမှန်မကန်နဲ့ပဲတည်ဆောက်တာလဲလို့ဆိုတယ်မသိဘူးတော့ကိုကဘာလုပ်တယ်လို့လဲမသိဘူးဘာဘလို့ဟူးလို့လဲမသိဘူးတော့ဘာဘလို့ဟူးလို့မသိဘူးလို့ဆိုတာဘလောက်မှားတဲ့ဟာကိုဘလို့ဟူးလို့လဲမသိဘူးအဲ့တော့မှန်တဲ့ဟာတွေလုတ်တယ်လည်းမသိဘူးဟုတ်တော့အဲ့လိုပဲလုတ်တက်ရရလုတ်တာပေါ့ဖွေးပေးရလုတ်တာပေါ့တော့ဖွေးပေးရဆိုတာစားတဲ့အဖွေးပေးဆိုပါတာပဲလုတ်မှန်တဲ့ပဲဖွေးပေးဆိုမှန်တဲ့မှန်တာလုတ်ပန္တာလုတ်တာလည်းပန္တာလုတ်တာမှမသိဘူးပါတာလုတ်တာလည်းပါတာလုတ်တာမှမသိဘူးလို့ဆိုတော့အဲ့ဒါကကိုယ်စီမှာတော့ပြန်လဲနေတော့ပေါ့လားအဲ့လိုလဲနေပြီဆိုရင်အဲ့လဲနေတာကိဆက်ပါလို့ပြောတာကိုဆက်တတ်ဘူးဆက်လို့မရဘူးဟုတ်တော့အဲ့လိုတက်လို့မရတာတစ်ဖြစ်ရလျောက်ဖြစ်တော့အမှန်ကန်သုသဘချက်ကိုတတ်တတ်နာကြားလို့ဆိုတာပေါ့နော်အဲ့တော့တတ်နိုင်သမျှဒီမလုတာဟာဒါဆွေပါကလားဒီလိုဆွေမှန်ကလားအဲ့ပါရမဏာကိုသင်ကျင်နေအောင်တက်ဆိုဖြစ်တော့ဘယ်လုတ်ဖြစ်ဖြစ်ကိုမပြင်းဘူးလို့ဆိုတာမျိုးဖြစ်နေလို့လိုတယ်ဗျာတော့ဘယ်လုတ်ဒီဘယ်လုတ်ဖြစ်ဖြစ်ကိုမပြင်းဘူးလို့ဆိုတာဖြစ်ဆိုရတဲ့စာလည်းပဲဟုတ်ပါတော့မှာလဲလို့ဆိုလို့ရှိရဲ့ကိုကနေပြီးတကလားကိုကိုကိုကြည့်ကြအောင်လို့ပို့လို့ဆိုကိုတကယ်တိနေပြီဆိုတော့အေးငါလုတာဒါဖြစ်တော့ပါပြီအဲဒီလူစိတ်တော့မှန်နေတယ်ဟောအဲ့လိုတိပါပါတော့အဲကိုကိုကိုတိဖို့အတွက်ဆိုတာကိုကမပါဖို့လို့ရဲ့အလုတ်မပြင်းဖို့လို့ရဲ့ပေါ့နော်အလုတ်ပြင်းလို့ရှိရင်ကဒီအလုတ်ကအာမှားတော့မှားတယ်မှားပြီပဲလေဒီအလုတ်ကနည်းနည်းအကျိုးရှိတယ်ဟာဒီအလုတ်ကကိုဘဝအတွက်အဲတို့တဲ့ဘူးဖြစ်စီလိမ့်မယ်ပေါ့လေအဲ့လိုဆိုလို့ရှိရင်အဲ့ဒီအလုပ်ကိုပဲသတ္တရာပြီးတော့လုပ်ချင်နေရတာပေါ့တော့အဲ့လိုစေတော့အဲ့ဒီအလုပ်ကိုမဖြစ်ပဲဆန်ဘူးလို့ပြောကြတော့တော့အဲကြောင့်မလို့အဲ့လိုမျိုးလို့ကိုယ့်ကိုယ်ကိုအလုပ်မပြင်းတဲ့လူတောင်ဖြစ်နေလို့ဆိုတယ်ဘယ်လုပ်ဖြစ်ဖြစ်ကလုပ်ပါပဲဘယ်လုပ်ဖြစ်ပြောကြလို့ဆိုရင်အစောကပြောတဲ့အဲ့တော့ပါတဲ့တက်ဆုပ်ဆရာအတော်ဆုံးဖြစ်တဲ့ဒီကြီးတွေကိုသိမ့်ပေးနေရတဲ့လူဆိုတော့အဲ့တော့လူလုတ်ထဲမှာတော့အောက်ဆုံးကလုတ်လို့ပြောရမလို့ပဲပေါ့တော့အင်းနော်ပါပဲအပြုတ်လို့ရှိကြီးလေးတော့ဆီတာပတ်လို့ပဲပေါ့တော့ဘယ်လုတ်ပြီးရင်ငါရွေးချာလာလို့မရှိဘူးငါပြောတာလို့လည်းမရှိဘူးလုတ်တဲ့ဟာဆိုလုတ်ကိုလောက်ပါပဲဥပမာဘင်းတို့ကလေးလေးမွေးထားတယ်အဲ့ဒီကလေးလေးကနေချီပါချာရဲ့ဒီချီတွေပဲတိုင်းတွယ်ပြီးဘင်းတို့ရှင်းလေးရတာပေါ့လားအဲ့ဒီချီတွေကိုဘင်းတို့ရှောဖို့တိုင်းတယ်လို့ဆိုတဲ့အဲ့ဒီဝတ်ပေါ်ပါလေဒီဝတ်လွတ်ပြလိုက်ပဲဆေဒီဝတ်ဖို့တဲ့တော်ဘယ်လိုလောက်ပါမလို့ပြောရပါတော့အဲ့ဒီတော့ဘာပဲဖြစ်နေလေကိုကနေပြီးပြီလားကိုလုံးပြတာဆေလုံးကိုလောက်ပါပဲလို့ဒီလိုဆိုလိုတာပေါ့တော့လုံးပြတာမို့လောက်ရတာဘာမှပြင်းတော့ဘူးဘယ်ရတာကြီးတော့ဖြစ်စိတ်မပြတ်တော့ဘူးလို့ဒီလိုဆိုတာပေါ့တော့အဲ့လိုဖြစ်ရင်ဘယ်လုံးဖြစ်ဖြစ်ဒီတော့တော့လုံးနိုင်တယ်ဘယ်လုံးဖြစ်ရင်သူလုံးတတ်တယ်အဲ့လိုဖြစ်လာလို့ဆိုသူရှိတာဘယ်လုံးလောက်ပါလဲအဲဘယ်လုံးကဟုတ်တယ်အဲဒီစက်တယ်လေအဲဒီစက်တယ်လို့လောပါပဲကတော့အဲလိုမျိုးလို့လုံနိုင်ဖို့ရတဲ့ကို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 ရဲ့တစ်ချိန်တော့ရှိခဲ့တဲ့အလေးထားတွေပေါ့ကွာတော့ဒီအလေးထားတွေကိုသွားတက်ဆုံးမိမနေတဲ့အလေးထားရောတက်ဆုံးမိနေမတဲ့ဆိုအဲ့ဒီအလေးထားအမကြဘူးလို့ရှိရင်အမကြတဲ့အလုပ်ဆိုတာလို့ဆိုပါအမကြတဲ့အလေးထားပဲကလုံမယ်တော့အဲ့လိုမျိုးလိုလောက်ကြဆောက်ကြလို့ပြောတော့ပေါ့နော်အဲ့လိုမျိုးလိုဖြစ်ဖို့ရအတွက်ကလည်းပါတိရပါလေလို့ဆိုရကြပုဂ္ဂိုလ်ရဲ့မှာတန်ကြလေဟုတ်တော့ဒုက္ခရဲ့မှာတန်ကြလေတာဘယ်လိုတန်ကြလေတာထုတ်သွားပြီစေဒုက္ခတွေပဲပြားလာတယ်နော်တန်ကြလေတာနည်းနည်းကောင်းနေတော့နည်းနည်းဟန်ကြတယ်လို့လို့ဖြစ်နေပေါ့နော်ဥပမာတော့ဘုန်းကြီးလောက်လိုက်မယ်ဆိုရင်တန်ကြလေတာနည်းနည်းရှောင်ရတာတွေကိုရှောင်ကြတွေကိုရှောင်ရတာဆိုတော့အဲ့ဒါခံကြရတယ်လို့ပြောရပါတော့เนาะခံကြရတယ်ကလူကစိတ်ကိုကြဥတည်ညာလုပ်ကြတာပေါ့လားเนาะအဲဟောတယ်ပြောတယ်ဆိုပေယူတည်တည်ခူးကြပြုတ်ကြလုပ်တာပေါ့တော့ဒါပါလဲလို့ပြောလို့ရှိရဲ့ဒုက္ခတော့ဒုက္ခပဲဒုက္ခဖြစ်လို့လည်းအဲ့ဒီဒုက္ခတော့တည်တည်တတ်တာလေဒုက္ခလို့ပြောရမလို့ပဲပေါ့เนา
ကဲအလုပ်တွေပါလေလည်းအမျိုးမျိုးလုပ်တဲ့ဆရာနေပြီးကြလားအဲခိုးကြပဲဆိုးကြပဲလိန်ကြပဲကောက်ကြပဲဟုတ်တယ်လားနော်အဲခိုးကြဆိုးကြလိန်ကြကောက်ကြရင်လည်းပဲအဲ့ခိုးနဲ့ဆိုးနဲ့လိန်နဲ့ကောက်တဲ့အတွက်သူကခိုးတက်တယ်လိန်တက်တယ်လို့ဆိုရှင်ဒါတည်းသူကအောင်မြင်တတ်တယ်အဲအောင်မြင်လို့ရှင်လည်းပဲသူလည်းပဲကြီးဝါးရေးတွေကြီးဝါးရေးတွေလည်းဖြစ်ထွန်းနေမှာပေါ့တော့ရကုပ်ပြုတ်ကလူတောက်တော်တော်ကိုလည်းသူကတပြားကြီးလို့ပြောတယ်။ဘယ်စိတ်လေးကိုရောက်ဝယ်နေတာလို့တောက်ကြည့်ရတယ်ကနောက်ပိုင်းပေါ့နော်။သူလိုတာတော့မလို့ရဘူးအဲ့လိုပြောတော့အဲ့ဒါကိုအခုဘုန်းတို့ကြားတော့တော့ပါသူတပိုင်းကြီးကမဟုတ်တဲ့တပိုင်းကြီးဖြစ်နေတာကိုဘုန်းတော်ကနေပြီးတော့ပြစ်တင်ပြီးနေရဒိတ်တော်တယ်လို့သူပြောတာပေါ့လား။အဲ့တော့သူလိုတာတော့မဟုတ်တဲ့လမ်းနဲ့တော့မသွားရဘူး။မဟုတ်တဲ့လမ်းနဲ့သွားခဲ့တာဆိုရင်တက်ဖြီရမယ်။ဟုတ်တော့အဲ့လိုမဟုတ်တဲ့အပြောဆိုမျိုးနဲ့ပြောဆိုတာလည်းလမ်းသွားတာပဲမဟုတ်တဲ့မျက်နှာနေသာကိုလည်းပါအခါမျက်နှာထားပြည့်လေထားရလေအဲ့ဒါလည်းပဲပျက်စီးတာပဲလို့ပြောကြတော့ဒါလည်းလမ်းပဲပြောနေတာလည်းပဲရှေ့သွားနေတာဖြစ်တဲ့အတွက်လမ်းပဲအဲဒီလိုတစ်ခုကိုလည်းလှုပ်ရှားဖို့ကလည်းအဲ့ဒါလည်းရှေ့ကိုပဲသွားပြီးရှေ့လာတဲ့ဟာတွေကိုဆက်လှုပ်တယ်ဆိုအဲ့ဒါလည်းလမ်းသွားနေတာပဲကိုယ့်ရဲ့မျက်နှာနေသာကိုလည်းပါတယ်ချိုးနေတာလည်းအဲ့ဒါလည်းလမ်းပဲအဲ့လားလမ်းမှန်ရဲ့လားအဲ့လားကတကယ်လူအလုပ်ဟုတ်တယ်လားအဲ့လမ်းမမှန်ဘူးလို့ဆိုရင်အဲ့ဒီလိုပြောတာလက်လျှောက်ပဲလမ်းမှန်တဲ့အလုပ်ကကလုပ်ပဲလို့ဆိုတာမျိုးတော့ပါမဟုတ်လားဗျာနော်အဲ့တော့ပြောမယ်ဆိုရင်တော့လူတယောက်ကလူတယောက်ကိုအလိန်လိုလည်းမဖြစ်ဘူးလို့မမားလို့လည်းမဖြစ်ဘူးလို့ထင်ရတယ်တကယ်တော့မမားလည်းပဲမားတာရဲ့အပြည့်အနာသာတည်ပြီဆိုမမားအောင်နေရမယ်လေလာရဲ့မျက်နှာသာတိပြီဆိုမလေးမြောက်မရမယ်ဟုတ်တယ်လားနော်အဲ့လိုပဲမျက်နှာအနေထားကိုလည်းအပတ်နဲ့ချိုးတာလည်းပဲမချိုးတဲ့အနေထားမဟုတ်တာဆိုရင်ချိုးပဲနဲ့မရမှာပေါ့နော်အဲ့လိုဆိုရင်လမ်းမှန်ကိုရောက်လမ်းမှန်ကိုရောက်နေလို့ရှိရင်ဒီကူကတော့တကယ်ကိုချက်မြည့်တဲ့သူဖြစ်လိမ့်မယ်လို့သူပြောတာပေါ့နော်အဲ့လိုချက်မြည့်တဲ့အဖြစ်ကိုရောက်တဲ့သူရှင်ကိုလည်းဒီစကားပြောတာတိတ်နတ်တော့ကိုလည်းမကောင်းပါဘူးတဲ့တော့ချင်းချင်းကြတော့ရှိမှာပေါ့အာမမမမောစရာပါရမမဟုတ်ခဲလို့ပြောစရာရှိတာပေါ့နော်တကယ်ကတော့ဥပဝကိုဘယ်လိုသွားရမယ်ဘယ်လိုနေထိုင်ရမယ်ဘယ်လိုလုပ်ကြရမယ်လို့ဆိုတာတော့ကိုယ့်အတွက်ပြင်ကျင်စရာကြားကျင်စရာမရှိတာပဲကတော့အဲလို့ဆိုတော့ကိုယ့်ခေတ်ကတော့ဘယ်ပညာကိုသင်ရမယ်ဘယ်လုပ်ကိုလုပ်ရမယ်အဲလိုမျိုးလို့လုပ်ကအဲ့ဒီလုပ်ကမြင်ပြပြီးတခါလားအဟုတ်ဟန်နေဖြစ်မှာလို့ဆိုတာမျိုးလို့ပြောကြတာပေါ့နော်ဟုတ်ဘူးတကယ်အလုတ်ကပဓာကမဟုတ်ခဲ့နဲ့ဟုတ်တယ်ဗျာနော်လုတ်ကြအလုတ်ကိုကိုယ်ကနေပြီးတော့တကယ်ကိုကိုယ်ကနေပြီးချောချောပြပြနေပြပြဟောကအလုတ်လုတ်တာကအလုတ်ပဲဗျာတော့အဲလို့ဆိုရင်ဗျာအဲ့ဒီအလုတ်မျိုးကိုကိုယ်ကနေပြီးတော့အငီးမွေးတာအောင်အပြင်းမုန်းတာအောင်ဆိုလို့ရှိရတော့ဖြစ်ကိုယ်ကနေပြီးတော့ငငယ်လေးကဘယ်လုတ်ဖြစ်ဖြစ်လူကလူလုံးဝမဲ့အလုတ်ဆိုရယ်အဲ့ဒီနဲ့မလုတ်နိုင်တာမရှိပါဘူးပေါ့ဘုက္ကိုလုတ်နေတယ်ဘယ်လုတ်ဖြစ်တာလုတ်ပါပဲပေါ့အဲ့လိုမျိုးကလုတ်သွားပြီဆိုရင်အလုတ်ကိုအလုတ်သတိတိနဲ့တကယ်ကိုယူနေနေလုတ်ပြီဆိုရင်အလုတ်ရှင်ဆိုတဲ့သူကဒီကိုယ့်ရဲ့ရောက်ထားရောက်နေတဲ့အလုတ်ကိုတော့ဝယ်ရတာဟုတ်လုတ်ဝယ်တဲ့သူကဟမ်အလုတ်ရောက်တဲ့သူဖြစ်တယ်ကိုယ်ကနိုးတော့တယ်တော့အဲ့ဒီခါကျရင်တော့တဖြည်းဖြည်းချင်းသူကတော့မှန်တာဖြစ်တဲ့အတွက်တိုးတက်လာတော့တာလို့ဘယ်လိုပြောရမှာပေါ့နော်အဲအဲ့လိုအတိတ်တည်းမဟုတ်ပဲနဲ့မလွဲတာတာနဲ့လုံနေတာဆွေကတော့သူကစိတ်နဲ့တိတ်မပါဘူးမလွဲတာလို့လားလုံတာ哦မလွဲတာလို့လားလုံတာဆိုစိတ်မပါဘူးစိတ်မပါတဲ့အခါကျတော့သူ့ဒီကမဖြစ်ဘူးလို့ပြောကြတော့တော့သူများတွေကလည်းပဲသူစိတ်ပါလက်ပါနဲ့လုံတာပါမဟုတ်ပဲပဲသူ့အနေနဲ့မလွဲတာလို့လုံတာပဲလို့သိတဲ့အခါကျတော့အဲ့ဒီသူ့ကိုလည်းပဲစိတ်မပြတ်ဘူးဟောဖြစ်နေတာပေါ့နော်အဲ့ကူကတော့စိတ်ပါလက်ပါနဲ့လုံလုံတယ်အောင်ဆိုတာဘယ်လိုပြောလို့လဲသူကကိုယ့်ကိုကြည့်လို့လိုတယ်ကိုယ့်ကိုမဟုတ်တာကိုကိုယ့်ကိုလို့မလုံးပြလို့လိုတယ်ကိုယ့်ကိုဟုတ်တာကိုကြားပြတော့လဲကိုယ့်ကိုမဟုတ်ဘူးလို့ဆိုတာမလုံးပြကိုလိုပြန်တာပဲဘယ်ပါသမားတွေကကိုယ့်ကိုကိုယ့်ကိုမဟုတ်ဘူးလို့ဆိုတာလုံးပြတယ်အကုန်လုံးအဲဒီခါလဲကာဘသမားတွေကြတော့လဲပဲကိုယ့်ကိုမဟုတ်တာကိုပဲကိုယ့်ကိုလို့လုံးကြတယ်ဥပမာကိုကမထည့်ဘူးမကြွယ်ဘူးဆိုလဲပဲကိုယ်ထေးတဲ့ကြွယ်တဲ့ဟန်ဆောင်ပေးကြလားအဲထေးတာကြွယ်တာတွေကိုသူများကိုပြဟန်ဆောင်တာပေါ့နော်ဒါကကိုယ်မဟုတ်တာကိုကိုယ်လုပ်ကြတာပဲနော်အဲကိုယ်မဟုတ်တာလည်းကိုယ်လုပ်ပြဖို့မလိုဘူး
ကိုယ်ကိုဟုတ်တာလဲကိုယ်ကိုမဟုတ်ဘူးလို့လုံးပြတော့မလို့ဘူးပရမတ်သဘာဝတရားတဲ့ခါကျတော့အဲဒီလိုမှတတ်တဲ့သဘာဝရှိတာဘယ်လိုဆိုတာရှိတာပေါ့ဘယ်ဟာဘယ်လိုလဲပေါ့အဲဘုရားကတပတ်ဆရာကြီးတယောက်ဖြစ်တော့ဘုန်းကြီးတပတ်ကနေလာပြီးတော့သူတပည့်ကိုတောင်းတယ်ဘုရားတပည့်ကိုကျွန်တော်ပေးသပါလို့အဲဆရာကြီးတည့်ရယူခဲ့ဆိုတော့သူကလူဆရာကြီးတည့်ရရေသူတပည့်ကလည်းဘတ်တင်ဆိုတော့ရယ်ကျမတေရောရေးပြီးတော့ကိုသူကြီးရေးပေးတယ်ဆိုတော့ပေးလိုက်တာပဲနာမည်ပဲရှိတာပေါ့သူသူကြီးဆိုတော့ကျဲဒီလိုဆိုတော့လည်းပဲသူတို့ကလူမရှိဘူးလို့ပြောတတ်တာဟုတ်အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ပရမတ္တမကတော့လေသူကငါဆိုတာမရှိဘူးလို့ပဲပြောတတ်တာတော့အဲသမုဒ္ဓိတမကကျတော့လည်းပဲနာမဟုတ်တဲ့ဟာတွေကိုငါလုပ်ပြီးတော့ပဲအရာကိုလုပ်ကြတာကြတော့အဲပရမတ္ထနိဗ္ဗာန်ကတော့ဘာမှမရှိတာကိုပရမတ္ထနိဗ္ဗာန်လို့ပြောတာသမုဒ္ဒိနိဗ္ဗာန်ကတော့တစ်စုံတစ်ခုတွေအဲတောက်တဲ့တောက်ပြတ်တဲ့ပြတ်ပြီးရှိဖြစ်တဲ့ဖြစ်ကြီးအများကြီးပဲထိုက်တာကိုနိဗ္ဗာန်လို့ပြောကြတာပေါ့တော့အဲ့လိုဆိုတော့နိဗ္ဗာန်ဆိုတဲ့ဟာပြောတာကြီးกว่าလဲပါနေတာလို့ပြောကြဆိုတကယ်တော့နိဗ္ဗာန်ဆိုတာဘာလို့လို့ဆိုရဲငါမဟုတ်တဲ့ဟာကိုငါလုပ်တာငါလုပ်ပြီးဖြစ်တဲ့အရာဟာဒါဒုက္ခပဲငါမဟုတ်တဲ့အရာကိုငါမဟုတ်တဲ့အရာလို့တိတာဟာနိဗ္ဗာန်ပဲအဲ့ငါဟုတ်တဲ့အရာကိုငါမဟုတ်ဘူးလို့ကြည်တာလဲဒုက္ခပဲဒါပရမတ္ထဒုက္ခပေါ့အဲ့ဒီကဒုက္ခတော့ငါမဟုတ်တဲ့အရာကိုငါမဟုတ်ဘူးလို့ဆိုတာမျိုးကြည်တာတော့ဖြစ်အဲ့ငါမဟုတ်တဲ့အရာကိုငါမဟုတ်မှန်းသိပြီလို့ဆိုတော့ငါမဟုတ်တဲ့အရာကိုငါလို့မသိပိုင်ဘူးလေမသိပိုင်တဲ့အခါကျတော့ကိုယ်ကနေပြီးတော့တကယ်ကိုဟုတ်တဲ့အရာကိုဟုတ်တယ်လို့ပဲလုံးချတာဖြစ်တဲ့အတွက်ကြီးချက်တာပေါ့အဲ့ဒီကအဲ့ကြောင့်ဘုလို့အဲ့ဒါကိုနိဗ္ဗာန်လို့ဆိုတာသမုဒိနိဗ္ဗာန်ပရမတ္ထနိဗ္ဗာန်အရိယနိဗ္ဗာန်ဆိုပြီးတော့အရိယနိဗ္ဗာန်သုံးပြသုံးသားရှိတယ်ပြောကြဆိုသူတဏ္ဍာန်ကလုံးကနိဗ္ဗာန်ကိုတည်ကြတာကပရမတ္ထနိဗ္ဗာန်ကိုတည်ကြတာပရမတ္ထနိဗ္ဗာန်ဆိုတာဘာမှမဟုတ်ဘာမှမရှိဘူးတည်ပြီးတော့လည်းမရှိဘူးအခုသူကြီးတော်ပါလည်းပဲမရှိဘူးလို့ပြောတာတော့ခင်ဗျားကအဲ့ဒီတရားကိုပြောခဲ့တယ်ဒီနေ့ချာကြတယ်ဘယ်လိုပြောလို့ဆိုတော့သတ္တတော်လောကအန္တေပေါ့အန္တေရှင်ဗျာဒီတလောကဒီလောကကြီးကသာတော်အရှိတရားကြီးလားဗျာအဲဒီလောကကြီးဒီလူတွေအရှိလို့လည်းခါမပြောဘူးလေအဲအတ္တတော်လောကဒီလောကကြီးကအရှိမဟုတ်တဲ့ခါကြီးလားဗျာလို့အရှိလို့အရှိမဟုတ်တဲ့ခါကြီးလို့လည်းခါမပြောဘူးလို့ပြောတယ်ဗျာဒီလူကြီးကိုရှိတယ်လည်းမပြောဘူးမရှိဘူးလည်းမပြောဘူးရတော့ဒါအရှိလို့လည်းမပြောဘူးရှိမဟုတ်လို့လည်းမပြောဘူးတဲ့ဆရာတော်အဲရှိမဟုတ်ဘူးလို့ပြောတာဟုတ်သလားအိဗာလို့ချင်းနေရရနော်ပရမတ္ထဘာတွေ ਆ လေတော့ဘာမှမရှိတာအိဗာပဲဆိုတော့သုတ္တဝေဆိုလို့ရှိရင်ဘာမှမရှိတာကိုသူရောက်အောင်အကြည့်ခိုက်တာပဲအဲသုတ္တဝေနားမှာထန်တော်ရှိတယ်အဲ့ထန်တော်ထဲမှာထန်တက်နေတဲ့လူတွေဆိုတာပြောလို့ဆိုတော့လူညံ့နေလို့ပြောရမှာပေါ့နော်ထန်တက်ရတယ်ဆိုတာအချိန်ပြည့်လုံးလုံးကြတာဟုတ်အချိန်ပြည့်လုံးလုံးကြရတယ်ဆိုတာနေကလှုပ်တဲ့လူကလှုပ်အပြီးဟုတ်တဲ့လူကဖုတ်ဟောတော့လားနော်အထံတက်လူကတက်အဲဒါသူစညက်ချက်တဲ့လူကချက်တယ်သူကခြေပြီးလုံးလောက်လာဆိုကြသူတို့လည်းဘာမှတိတ်မဟုတ်လားလို့လည်းပဲအဲ့လိုဆိုတော့ဒီအလုပ်ထဲမှာပဲနေနေတဲ့ခါကျအတ္တကဘာမှသိပြီးရလို့မဟုတ်ဘူးလို့ဆက်ပြောလို့ပြောရတာပေါ့နော်အဲဘုန်းတော်ကမှကျော်တိဘောရီလာတရားတက်သမားရကောကျော်တိဘောသမားရရှိပုံပြန်ဆရာတဲ့အဲဘာမှမဟုတ်ဘူးလို့ဘာမှမသိဘူးတက်ဘူးလို့ဆိုတဲ့သူလေးတော့ပါအော်မရှိတာဆိုသူတိအောင်ပြောတယ်ခဲ့ဟောတိသွားကြတာလို့ပြောကြတယ်ဘာမှမရှိတာကြီးကဘာဟုတ်ပါတော့ဘူးကသဘာလို့ကသဘာပဲလို့ခေါ်ပါပဲဒါတော့အဲ့တော့သူကတော့ပြည့်နိဗ္ဗာန်လည်းမဟုတ်ပါဘူးလို့ပြောရမှာပေါ့တော့အဲ့ဆိုလိုတာကတော့ပြည့်နိဗ္ဗာန်ဆိုရဟောတောတာချတာတော့တောတာချတာနိဗ္ဗာန်ရပါလို့ကြားနိဗ္ဗာန်ရပါလို့ကြားတယ်နိဗ္ဗာန်ပါလို့လည်းမကြည့်ပဲနဲ့တော့အဲ့အဲ့လိုမျိုးလို့မဖြစ်အောင်အတွက်တကယ်ကြတော့ကိုယ်ကမညာပါနဲ့ကိုယ်ကမပါပါနဲ့ဟုတ်လို့လားနော်ဘယ်လိုမှမပါဘူးလို့ဆိုတဲ့သူကတော့ပန်းကိုပန်းတယ်သူ့အလုပ်လုပ်ရတာပေါ့ကသူ့အလုပ်ကိုတပူထားတယ်မပြောမယ်ဆိုပိုက်ကိုပြောင်းတောင်ကျုပ်တယ်ပိုက်လဲရမှာဆိုပိုက်ကိုပြောင်းတောင်လဲမယ်ဟုတ်လို့လားနော်ဝိจิตန်ကြီးလောက်ပိုက်လဲကျုပ်နေတယ်ဝိจิตန်ကြီးလောက်ပိုက်လဲလဲနေတယ်ဟုတ်လို့လားနော်အော်ပိုက်ရှိရေဒီပိုက်ကဘာမွေကြီးကင်းနေလဲနေနိုင်တယ်ဝိရဉ္ဏီနဲ့ကင်းနေလဲနေနေဒီထဲမှာဒီအမတ်ကိုနင်းချီပြီးပါလိုက်တဲ့အခါမှာဟောငွေကြီးလည်းဘွယ်လည်းကဲလိုက်တယ်နဲ့ကင်းနေပါလေရှိလည်းကင်းချီပြားလေတို့ပြီးကောက်သေးလို့ဆိုရတယ်လည်း
လူတုတ်လွတ်လိုက်နိုင်တယ်မဟုတ်လားအဲ့လိုဆိုရဲကကြလူအန္တရာယ်ဖြစ်တဲ့ဟာတွေဖြစ်တဲ့အတွက်ဒီဘိုက်တွေကိုရှင်းထားတာပေါ့ဒီဘိုက်တွေကိုကြည့်အောင်လုပ်ထားတာပေါ့လေကိုယ်ဒီလေးလည်းကိုယ်ပဲလုပ်သွားပြီဆိုရင်ဒီသူကတော်တော်ကြည့်တတ်တဲ့သူပဲတဲ့ဆိုပြီးကြလားလူရတယ်ပြီးတော့အဲ့ဒီသူ့ကိုလေးစားချက်ပါပေါ့တော့ကိုယ်လုပ်ကိုလုပ်ကြရဘူးလို့လောက်တာလို့ဆိုတာဆက်ကိုကတပြီးတော့အတိရှိရှိတဲ့အကြောင်းလောက်ရတယ်လို့ဆိုရင်အတိရှိရှိတယ်ပဲကိုကလုတ်ပြီလို့ဆိုတော့ဒီအလုပ်ဟာတရက်ကိုပြတ်တော့ကြာကောင်းတယ်လို့လို့ပြောကြဆိုတော့အဲ့တော့ဘုန်းကြီးတရားဟောတာဆိုတရားဟောတဲ့အလုပ်တွေဟောတယ်ဗျာတဲ့ပြောနေတော့အလုပ်တွေကတရားပဲလားတော့အဲ့လိုဖြစ်နေတာအဲ့တော့ဒီအလုပ်တွေမမှန်တာမတရားတာပဲဒီအလုပ်တွေကပန်ပြီဆိုရင်ဒီလိုဘဝမှာတရားတဲ့ဘဝတွေဖြစ်နေတယ်တော့တရားတဲ့ဘဝတရားတဲ့ဘဝတွေဖြစ်နေပြီဆိုဒီလိုအတော်ယူသားတဲ့သူတွေတော့ဖြူချင်တဲ့သူတွေတော့ကိုတို့နဲ့ပေါ်လာချင်းကြီးချတဲ့သူတွေတဲ့ဆိုပြကြလားဘာလို့ကြီးညမင်းညဟောတဲ့ညတာတွေဖြစ်မှာမဟုတ်လားအဲ့တော့ဘယ်နဲ့တော့ငါပြောခဲ့တယ်ရှင်းဘဝနောက်ဘဝတွေမယူနဲ့ဟေးဆိုတာလေတလို့ပဲပြောခဲ့တာမဟုတ်လားအဲရှင်းဘဝနောက်ဘဝတွေမယူတော့တဲ့အခါကျမှအော်အလို့ယူသားမှုအပိုင်းဆိုင်ရာတွေကိုဟောချင်ကြတော့မှာမဟုတ်လားကျင်းနေတော့အစတာပေါ်ပြလိုက်တာပေါ့ကွာအခုတကားပေါ့တော့ကဲလောက်တယ်ပဲအခုပြောဆိုတဲ့တကားကိုဒီကုတ်ချုပ်ပဲတော့ဒါလေးကတော့ဖြင့်မင်းတို့ကွာတဲ့မှာသိကြပါတူကြပါလို့ဘယ်လိုပြောရမှာပေါ့တော့တရားကိုတရားလိုပဲတားထောင်နေကြလို့ဆိုတော့လည်းမဟုတ်ပါဘူးလို့ဘယ်လိုပြောကြဆိုတော့တရားကကတုဘဝတဲ့မှာ၆ခုပြုတယ်ဟောဒီလိုပြရမှာပေါ့တော့မတို့ဘဝတဲ့တယောက်တယောက်အရှင်းမပြေနိုင်လောက်တဲ့အဆူရဲ့အကြောင်းတွေဆက်လက်တွေပေါ်တော့ဒါတွေကိုတရားရှင်းပြတာအဲဒါတွေရှင်းပြဖို့အတွက်ဆိုလို့ရှိရင်ပြန်ခုလိုဒါဟောပြောချက်ကိုတားဆောင်ပြီးကြလားအဲ့ဒါတော့ကြာကိုလိုက်တာကြာဖြစ်ပါပေါ့ကိုလိုက်တာကြာဖြစ်တာဒီပဲလေကိုကျင့်သုံးကြာကိုကျင့်သုံးတာပဲကျင့်သုံးပြီလို့ဆိုရင်အလုံးလိမ့်ပါတဲ့သူဟုတ်လားအလုံးဖြောင့်ကျင့်တဲ့သူလူတွေပေါက်ကြရတာတော့အတော့ကိုသိချမ်းသာရတဲ့လူတွေဆိုပြီးတော့ဟောကိုတွေပေါက်တဲ့လူကမျက်နှာလွှဲကြည့်တဲ့လူကိုမရှိတော့ဘူးဖြစ်မှာပေါ့လား။ဟောဒါဆိုရင်ကတော့ဒီတကယ်ကိုကြိတ်ချက်ကြလိမ့်မယ်လို့ပြောချင်တယ်တော့။အဲ့တော့ခုပြောတဲ့ဇာတ်ကားကဒီနေ့ပဲဘယ်လိုတရားဟောတာဆိုတဲ့ခါကျတော့သူအပြည့်ဘာရဲ့ပြောသပြီးတော့ကလေးတွေလို့ဖြစ်တာဒီနေ့ပဲဟောတာပေါ့တော့ဒီနေ့ဟောတာပါအဲ့ဘယ်နဲ့ဘိုင်းတို့ကပြောခဲ့တာကရှင်းဝတ်တော့ဘဝဆိုတာဘယ်လိုသိတာပေါ့ဘယ်လိုသိတာဗုဒ္ဓဘယ်လိုသိတယ်လို့ပြောလို့ပြေထားကြပြမယူချတဲ့အချက်ဟောခုနေ့လည်းပဲပြောတာကြတော့ဘယ်လိုလုံးကြတယ်ကြတာလေဟာတကယ်တော့ဒီအလုပ်တွေကိုအချက်ကိုပတ်ပတ်ကြတဲ့လုံးကြဟုတ်တယ်လားနော်ပတ်ပတ်ရွေးပဲရှိလို့တော့ဖြစ်လုံးလိုက်လို့ရှိရင်ကိုကလူပိုင်းဖြစ်သွားတယ်လူပိုင်းဖြစ်သွားလို့ရှိရင်ကိုကိုတော့ကိုမကြည့်တော့ကိုအပိုင်းကြီးကိုပဲဝါပါတယ်လို့သိတယ်ဘယ်လိုပြောတာဟုတ်လားအဲဘူးလေးဝဲပဲဆိုတဲ့ဟုတ်ကြီးကလေးတော့အဲ့လိုသူကကြားလက်ဖြင့်ပုံမတိအောင်ပွဲကိုခိုးသွားတယ်ပွဲတက်ပွဲကတော့တက်ပွဲကိုခိုးသွားတယ်ခိုးသွားပြီးတကပြန်းလာတဲ့အခါမနဲ့ကြတဲ့အခါကျမေးတာပေါ့အဲမင်းတို့နေကြတော့ရှိလားဟာကျောင်းပါဆိုတော့ရှိပါတယ်ဒီတော့ဘယ်မှမတော်ပါဘူးနော်သူတို့ပြောတယ်ဆိုတော့အတူလိန်တာကိုဘူးကတိသွားပြီတော့တိသွားတဲ့အခါကျသူ့ကိုပြောတယ်ဘယ်မှာစားဝင်လဲရဘူးပါလို့အောက်လေလို့ရှိရင်လို့တော့ကြာကြတော့ပဲငါမင်းကိုတိတာကရင်းလိန်တဲ့အတိုင်းငါမင်းကိုတိပါလို့ရင်းလိန်တာကမင်းလည်းမဟုတ်ဘူးလို့အမင်းမဟုတ်တဲ့ဟာကြီးကိုငါအတိပေးတယ်ကြာငါကမင်းမဟုတ်တာကြီးကိုပဲတိပြီလို့ဆက်ကြာမြို့ကဆက်ဆံလို့မရတော့ဘူးလို့မင်းမဟုတ်တာကြီးနဲ့ပဲငါဆက်ဆံတော့မှာလို့အဲ့လိုဆိုငါဆက်ဆံတဲ့ကလည်းပြည့်လို့ပြီးပါမဟုတ်ဘူးပြလို့ဟုတ်တော့အဲ့တပည့်ဟုတ်လို့ဆိုလို့ရှိရင်ဘိသကတရားကွဲသွားပါလို့ဟောကျိုးပြောရတာပေါ့တော့အဲ့လိုဆိုတော့မလေးရဘူးပါလို့လေးရဲ့ပေါ်သားရင်တော်သေးရဲ့ပါလို့မပေါ်ဘဲနဲ့လေးတာကိုပြန်ယုံသွားပြီလို့ဆိုလို့ရှိတော့အဲ့ယုံတဲ့သူကအဲ့မြင်လိုက်ထားတဲ့သူတည်းပဲဆက်သွားတော့ပါလို့ဘင်းဆက်ခါမဟုတ်တော့ဘူးလို့အဲ့လိုပြောလို့မဖြစ်ရလေအောင်မလောက်တယ်ကြလို့အဲ့အဲ့လိုပြောရတာပေါ့သူကလည်းပဲအဲ့သူ့ခရလည်းနေနေတော့ခင်ဗျားဟုတ်ပါဟုတ်တော့အဲသူအခေကအပြရဲ့တပည့်ပေါ်တော့ဗန္ဒလီရဲ့ဒီလာပြီးတိုက်ရဲ့တပြရဲ့ပေါ်ကွာဒါရောဘေကွေရဲ့အရှိတ်ကတူရတာပဲလေတော့ပြေပြီးပါတော့အဲလို့ဆိုတော့သူဆရာကသတ်ဆိုင်ရပြီးတော့အသက်ခံရတာလားဒီလိုရိုးတည်သွားလားသူတည်သွားရတည်သွားတဲ့အခါကျတော့
不想这种做药去卖的，哎，我们那个也，我们那个也没啊，对吧？这边也没吧，对吧？这边也没吧，这边也没啊，你有没有？哎，这个不会看到的，要不这个咱地啊，都搞不了标嘛，反正，他们这种做菜的，哦，哎，就是的，对，不讲这个企业的内地啊的，就讲的啦，说，俺说吧。 我都在给你出来的是吧？给你出来，到时候给你到菜了，我吃饱，俺都知道，弟弟俩来几把家的嘛，都，都得买的，都比几把的啊，哦，后来我转丢给你，再转回来了，老老贵的了，对，都是一些啥的啦，便宜的，都叫的，都在来固定的，到在那些地方都要洗一洗的，那菜那固定花出来，要洗的。 哎，对对对，老板，都是老板的，我呢，老板都是老板的，我。那个收入来了，啊，工资涨的涨到，好嘞，简单了。啊，不过这边路不一样，我讲着，哎，路啊，都起价不着，路来路涨价少少，路不怕，过啊，要不是着，公路有的，树林带开的，这样子，这样子，对不对？那这里下来，有个别的偏僻。 一住在点嘞，怪不着路标在不远着，住在路边地下嘞，地方嘞，固定下嘞，地方嘞，我住那着。哎呦，旁边片地嘞，住在啥咯？几兄弟在有住那房着？哎，这个路吧，有个别片路，片片，你把啥片路啊？片片，一住在个怪房里头，我聊天嘞，片在哪位家着？聊天不干路旁边片地嘞，我那个借钱的，我那个地下旁边着。 哎，路你啦咯，过路吧，有都必须有路隧道，谁也怕别个咯。哎，路我得过，有几度的个片，一路话呗，过得保证堵车个，过有的个，过来是抢他，路边这里在抢，然后来过来楼台，好多啦咯。哎，路出路钱啦咯，一路啊，这个过，以前的都起码好路票啊，反正，哎，以前的都票贱价，路是啊，票。 啊，股票来干活的，哎，你有米头，那路对象了，对吧？哎，就那个，那个，口口里来了呗，不管米头，咱上不咱肯定要来打发票，是不是？随便米头都会进账嘛，那是股票了，是吧？哎，老板，你好，出门了？哪里我打谁家的水？我打的谁发票的？他都了解了，可不着呗，底下了，知道吧？ 那阿姨，你老多想了，完了。那阿姨，你那个。啊。